1341ခုနှစ်နောင်တကူလာပြီကျော်ဆယ်ရက်နေ့ညရာဂုံတိုင်းပပိဒါမြို့နယ်မန္တလေးမလွန်ဆန်လူသင်းကြီးဆန်လူသင်းတော်ကဆင်ရင်ကျင့်ပါသည့်ဆန်လူရေစစ်ချဓမ္မသဘင်၌ဟောကြားအပ်သောဟောတကနိကေသုတ္တနိပပါဠိတော်၌လာသောမင်္ဂလာသုတ်တံတရားတော်ဤတတ္တမအပိုင်းခုနှစ်ခုမြောက်အပိုင်းမင်္ဂလာသုတ်တံတရားသက္ခမဟောတိမနာတိခင်တရားပရှင်ဖြစ်တော်မူသောသဗ္ဗညုမြတ်စွာဘုရားအားယွန်းသေးစွာလက်အုပ်ချီးမိုးရှိခိုးကြရအောင်အလုံးသောပရိသတ်များလက်အုပ်ချီးဘောရင်ရသောမိနမကာရအာယုံပြုလျက်မိမိတို့လည်းဤကဲ့သို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးအားကရုဏာပညာနှစ်ပါးတို့ဖြင့်ရှ िख ိုးကိုရောပူဇော်ကြရရတယ်လို့အာယုံယူ၍ကြည်ညိုသတ္တာပွားများကြပါကရုဏာသီတလဟတယံပညာပိသောဒဝိဟတမောဟဓမ္မံသနရာမရလောကကရုံးဝန္တေသူကတံကတိဝိမုဒ္ဒံဧတေနာသစ္စာဝိစေနာသူခိတာဟွန်တုသာတဝောကရုဏာသီတလဟရယံမဟာကရုဏာတော်မြတ်အတွင်တဖြင့်လလဖွေလျာအင်းမြစီပင်ကြည်လင်သောရွှေစိတ်နှလုံးတော်လည်းရှိတော်မူပေထသောပညာပိသောတဝိယတမောဟတမံအရဟတမပညာတိဟုသောစီမိယောင်ဖြင့်အဝိဇ္ဇာတိဟုသောအမိုက်မောင်းကိုပယ်ဖြောက်တော်မူပြီးထသောသန္ဒရာမရလောကကရုံလူနတ်တို့နှင့်တကားဖြစ်သောသတ္တလောကအလုံး၏ညေယုံဥခယလေးအမြပြုတိုက်သောဆရာတဆူဖြစ်တော်မူပါပေထသောခတိဝိမုတ်တံ देव ဝမနုသနိရယနှင့်ပေဒတရိသံလယံအရှိငါတံသောခတိမှလည်းဒုသာကင်းလို့တော်မူပြီးထသောသုကတံစကားချောက်ခွန်လူ၌ထွန်းလဲနှခွန်ကိုယ်သာကျူးရှိရာကိုကောင်းစွာမသွေဆိုတော်မူတတ်ပေတသောဗုဒ္ဓံသစ္စာလေးပါးမြတ်တရားကိုပြတ်သားထင်ထင်သိမြင်ပေတဘုရားရှင်ကိုယ်တော်မြတ်ကြီးကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကုန်သောထောတော်များစွာငါခန္ဓာကိုသူငါသမုတ်အကျွန်ုပ်တို့သည်ဝန္ဒေဝန္ဓမတရားဟောတရားနာပေးရန်ကြွား၍ချမ်းသာစေကြောင်းစုမွန်တောင်းလျက်အုတ်ခေါင်းညွန်ကျုံလည်းအုံမှု၍ရှိခိုးကြပါကုန်၏မြတ်စွာဘုရားဧတေနသစ္စာဝိဇ္ဇနာဤသို့နှုတ်သံဘောထုတ်ပြန်၍ဟောမှန်သောပဏာမသစ္စာစကားကိုပြောဆိုရလေသောကြောင့်ဘာတဝတရားချစ်ခင်စေကောင်းဝိညာကုံသောသူတော်စင်ပရိသတ်ပေါင်းတို့သည်ဒုခိတာပိယံကင်းကွာကိုစိတ်နှပြချမ်းသာခြင်းရှိကြကုန်သည်ဟောတူဖြစ်ကြပါစေကောင်းသတည်းနိဒုက္ခစာဆင်းရဲကသိမှလည်းကင်းကြီးကြကုန်သည်ဟောတူဖြစ်ကြပါစေကောင်းသတည်းနိဗ္ဗယာစာပိယံခသိမှလည်းကင်းကြီးကြကုန်သည်ဟောတူဖြစ်ကြပါစေကောင်းသတည်းအသောကာသမညုမမိန်တကိုရှင်၍စိုးရိမ်မနှောင်ကြောင့်ချဘူးဆွေးကိုကြွေးခြင်းမှလည်းကင်းဝေးကြကုန်သည်ဝန်တူပြည့်ကြပါစေကောင်းသတည်းပသနာတရားသိုက်တူပေါ်ထူးပြားထူးရှင်အထူးဖြင့်ကြည်လင်ကြကုန်သည်ဝန်တူပြည့်ကြပါစေကောင်းသတည်းဟွန်တူတရားကုန်တဲ့အာယုန်တက်၍သောမဲ့မြန်နိုးပီတိနိုးကာတမျိုးသာလျှင်ဒုက္ခမသွေကြီးညိုနိုင်ကြပါစေကောင်းသတည်း
Abedan Mio Nelo Saya Sanlo Dendoka Sayan Jimbadi Mahadi Doji Tamayun Doji Adwimha Sayan Jimbadi Damata Venak Diganido Amida Dana E Beda Bada Dana Mahadanula Dana Adwet Oyino ye masundi do mingala daya domya seja ozo no mingala daya mya hoya da aya lono guga songu masunjin bepsi mingala daya mingala sore atan suzu nyandwa mingala daya songu masunjin mu dine those shibja mingala gu dawela gu ho bido nao nika jama dawela gu se ho ya ya vikongli me lute ne wadwe ma horo buba wadwe ya gumba gu jau mishibu dika toyo kai yekhen deni nijoda lande ya buema badiru badida wadosa Domingala de Kube, Bonido, Yolata, Nana Yguelo, Jay Jawa. Badiru Badi, Dawa, Dosa, Bobin Zagada, Bonyada, Ada Dama, Bani, Diza, Edam, Mingala, Modamam, Bodiwa Buddha, Onada, Bodiwa Buddha, Onada, Bodama, Badiga, Haga. Oh, they are jigging, go when you are the duros and bring up bundle. But the ruba did that was those that did the leo by Gomia Diane and the Yajilagam. Bobby got up on your dad, she got do the come what do she do eat a chilagam. I doubt them up and it is a mimi, a goodness, they go, comes out some shall take the Yajilagam. Ada dama bani diza mimi ye kundo se dogo kaunza te bin song shao ya de bogo ya jilaga idi ido idi de yo dama do thong yo do de ya do di adi tandi shi ya le go idi dami do thong yo do de ya do go odama odama ni gong ya gong do mingala mingala ni Mengala dia dodo huye don tendi watu mitin dekara ma bantu lo kong dobi dari ta kong zwa madri mata jabi kong ya tadi Arima badiru badita wado satite leyo ba kaumya tho ayane niya chin thi lagaung badiru badita ma niya ya chin thi mingala daba lo so ka do badiru badita sura belo ayan myu len lo sura go badiru badita lekhana 12 ba go do nijoda lan taya bwa bhonji do yo ka Badiru badita lekhana dase daba. Tho dase daba ma nao songa chou lai do dame ghi sura ha chou chit doi. Mama bhaa. Bame ghi chit de ayat di badiru badita. Mama bhaa. Dilo. And dilo dame ghi chit ma bodo bada dukha tadama dhina dukha sa di go yalo. Tho ayat di nezen ne daite badiru ba ayat. Amegi lo kode kose ne ya manyi nyo to ayati badiruba mahobu jande badiruba lekanariba alung bie zi jang to diya wema yeji lele dyo bia ke bibi Yakuda bonyiga to badiruba lekanar sedaba ma daba badiruba lejang lehu nene tak diyo jande Badiruba lejjan le hola. Anudariya chaubane bizongdo ayadhi badiruba ayalo. Engaudara nige seka niba balidoma. Anudariya daya chaubango miyazabaya hodo muta. Idoto seka niba balidone la jide anudariya chaubago bobyade dhudani dekulong. Tapi doh, yo lah ye no. Dah kandang najis doh, sih tua mape.
Dosa boyu do perita adue. Nale boyang alue kuzo abjine imengla dugu homelu negogre guga mucha dada cito jam. Pali do miaye asa boyu do perita ye nute songlu luede. Hola songbo gali miate biyame. Anodariya chauba sodaha. Alonga zongo deya. Chauba, Tani, Mimi de Talonzo, de Yamashido, de Yachauba, Mimi de Lara, Bama Mashi. Did a bobby do she on Bioya? A mere song de Yachauba, so yen Bushin. No, a mere song de Yachauba, the Anodaria de Yachauba. I had did that the good the Guma, name a loo, Jenny, to a Yama. We are Miyame Ayawuduri. Dadana Nodriya Nulukode. Mingwinga, I'm yet so Mingwin Pi on Batama Jubaya. Dadana Nodriya. Me Ade, I am not living, I'm yet so Mingwin Piyame. Bawana Nodriya, Ja Ade, I am not, I'm yet so Jabwaya, I am Piyame. Lava nudari ya di ayama toyin dari dari yame Arive ya ya amyazong ayawudugu yama di ayamyugu toyin di yame Lava nudari ya Naudega dhikha nudari ya Ayandegu mani bira dhikha dhuma lukhozu ya di ajindiyanku jinjanjuku ato jame Ayandegu dhwa bira dhazondaku dho ajindikha gu jime soyin Amyasong ajingu jimbi yame. Dude dalone ajim mashiya bu dhikha nudariya. Naudaka sariya nudariya. Sariya nudariya go abyesung jaye na pari sariya nudariya po. Pari sariya nudariya suraga. Daya ayadita dakuku kudwa bido. Nime. တဲ့ဆုံးတရားတော်ပုဂ္ဂိုလ်ကိုလှုပ်ကြွေးမလို့ပြုစုမလို့ဆိုရင်အမြတ်ဆုံးသောပြုစုလှုပ်ကြွေးခြင်းကိုရမှဒီအရာမျိုးနေတတ်တယ်။ပါရိစရိယာနုဒရိယာတို့အရာကပြန်လာခဲ့ပြီတို့အရာမမေ့နိုင်ဘူးခဏခဏသတိရနေတယ်။ဘာကိုသတိရတာလဲကြည်အမြတ်ဆုံးသောအရာဝတ္ထုကိုသတိရနေမှဒါအနုဒတာနုဒရိယခေါ် မမေနိုင်တဲ့အရာဝတ္ထုကလည်းအမြတ်ဆုံးဖြစ်ရမယ်လှုပ်ကြွေးဖွယ်ရာပုဂ္ဂိုလ်တွေကလည်းအမြတ်ဆုံးပုဂ္ဂိုလ်တွေဖြစ်ရမယ်ကျင့်သုံးဖွယ်ရာခြင်းတွေကလည်းအမြတ်ဆုံးခြင်းတွေဖြစ်ရမယ်ရစရာယူစရာတွေကလည်းအမြတ်ဆုံးကိုယ်သားလည်းနတ်တော်ရမယ်ကြည်စရာကလည်းအမြတ်ဆုံးကိုယ်သားလည်းကြည်စရာဖြစ်ရမယ်လို့အနုတ္တရာတရားချောက်ပါဟုတ်လား ဒါသနာနုဒရိယဘာဝနာနုဒရိယသိခာနုဒရိယပါရိစရိယနုဒရိယအနုဒတာနုဒရိယလို့အနုဒရိယအနုဒရိယတရားချုပ်ပါအဲ့ဒီချုပ်မျိုးတို့နံပါတ်၄ကိုတို့ပိသတိုင်ပြလိုက်မယ်ဆိုအမြတ်ဆုံးသာအမြတ်ဆုံးသာတွေ့ခွင့်သာ သင်ရာဒေသခေါ်အမြတ်ဆုံးသာတွေ့ခွင့်သာသင်ရာဒေသခေါ်အမြတ်ဆုံးသာတွေ့ခွင့်သာသင်ရာဒေသခေါ်အမြတ်ဆုံးသာတွေ့ခွင့်သာသင်ရာဒေသခေါ်သင်ရာဒေသခေါ်ဆို Ayah di na degu gu dua me, to ayah di na degu ma ni me. Tui sung bu,
မျက်စိနဲ့မြင်ဖို့အာယုံကိုကြည့်လိုက်လို့ရှိကြအမျက်ဆုံးအာယုံကိုတွေ့ရမြင်ရမှာတို့အရင်ဒီနေတဲ့တော့အရမှန်ပါဗျာမျက်စိနဲ့ကွင်းအလင်းရလို့မြင်နေပါတယ်မြင်ရတဲ့အာယုံတွေဟာစိတ်စင်းရဲစရာအာယုံတွေကြီးကုသိုလ်ဖြစ်ပေါ်ရာအာယုံတစ်ခုမှမရှိဘူးမှန်ပါဗျာ အမြဲဆုံးသောအရာဝတ္တုကိုတွေ့ရမြင်ရမှာတို့အရာမျိုးဟာဗတိရူပဒေသခေါ်တယ်မှန်ပါဗျာဥပမာဆိုကြပါစို့ဘုန်းကြီးတို့ပရိသတ်များခုလိုနှွေးရသည်အာမောဒကနဲ့ယထာနဲ့လေးမြန်းနဲ့သင်္ဘောနဲ့ခကြီးထွက်ကြထွက်လိုက်တဲ့ခကြီးတွေဘုန်းကြီးတို့ပရိသတ်များဘာအတွက်ခကြီးထွက်ကြတာလဲလို့မေးရင်တချို့ကဘုရားဖူးထွက်ကြတယ်မှန်ပါဗျာ တချို့ကတော့အပြင်းပြီပဲအပြိုသဘောနဲ့ထွက်ကြတယ်အဲ့လိုဘုရားဖူးထွက်တယ်ဆိုတော့ဒကာတလေကြတော့ဘယ်အခါထွက်လဲဆိုရင်ဝါကောင်ကဘုရားဖူးထွက်တယ်ရံကောင်ကလူဒီလာကြတယ်ဘုန်းကြီးတို့မန္တလေးကိုမှန်ပါဝါကောင်လာဒကာထွန်းရောမှန်ပါဗျာဘာလို့သွားတာလဲဆိုတော့အညာဘုရားဖူးသွားတာဒီလိုပဲပြောတာအညာဘုရားဖူးသွားတာဆိုတဲ့ ဓမ္မကြီး၃လေး၅ရောက်ဘုန်းကြီးတို့အကြောင်းရောက်လာတယ်တမနဲ့တာလောက်နေသွားတယ်ဘုန်းကြီးကပြောတယ်ဓမ္မကြီးအကြောင်းနေပါအောင်၃ရက်လောက်နေနိုင်မှုဖရာတဲ့အရေးကြီးတဲ့ကိစ္စတွေကရှိနေလို့တပည့်တော်တို့ထွက်ခဲ့တာလဲကြာပြီတဲ့သူကဟာထွက်ခဲ့တာကြာပြီအကြောင်းကိုမှလာတယ်ဆိုတော့ဘယ်သွားကြာနေတုံးဆိုတော့ပြုံးစည်းစည်းနဲ့မပြောဘူးဘယ်သွားကြာနေတုံးဆိုတော့ပြုံးစည်းစည်းကြီးလှုပ်နေတယ်မပြောဘူး ຢາດີကြည့်ກະເດກໍວ່າບຸນຍີກະຕິບີຢາດີကြည့်ໄລແດກໍກະຕິບີດະກະມະຈີຕောင်ຍົ້ງຕົວຫນີດາຫມໍລະລູຊໍລະກ້ອງລີ້ຫນີບີດໍຫົກບາແດພະຍາເອີ້ອີ່ເບນະເຍຈາແກດົງລູຊໍລະຕົງຍະອິດເຂບາແດເດດິລູປ້ຽວແດມັນມາພະຍາຕောင်ຫມໍພະຍາພູດັດລະດໍມະເນປຽນອູຍາພາຍາແນປຽນຕົວແດ တောင်မျိုးမှာသုံးညအိတ်တယ်စကိုင်းတောင်ပေါ်မှာတမနဲ့ပဲကဲဒန်သနဟုတ်လားမှန်ပါဗျာမြင်ရမယ်အာယုံကိုကြည့်လိုက်လို့ရှိရင်အဲ့ဒီတောင်မျိုးမှာတွေ့မြင်ရတဲ့အာယုံနဲ့စကိုင်းတောင်နန်းကိုတွေ့ရမြင်ရတဲ့အာယုံနဲ့ဘယ်အာယုံဒီသူ့စိတ်နှလုံးကိုရှင်ပြုံးစေမှာတဲ့လဲစကိုင်းတောင်လို့တွေ့ရတဲ့အာယုံကရှင်ပြုံးစေပါဗျာဘုရားတော်ဆောင်ကြောင်းကပြတ်တတ်တွေကိုကြည့်လိုက်ရတာကဩကုသိ
Sound a java with a lunate java with it, than do, so like you go back to a chunkudu yama, no? Eddie, a chunkudu yadago, Malojin boot, a home I thought beat up, jump, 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 and Eddie, my thought, though, yeah, change your way. Bianle, doyo, go in yada, go bian, say that like you. Nyezi de ma swe bido ji nuze ya ayo ha. Gune ka ziri bado jongan piyata de da liye piyate ne. Yau jan lulu amyotami lulu ne. Ma lulu nyan lulu re kong bian ni ra zwa ji bido. Bene lo gudu pshin ma le. Dagari ka ni dala, dagamari ka ni dala, bhari ka mamudu ibu era ka do ka ni jara. Hala. I'm yet so not doing that thing, I did that call, says I. I'm yet so doing 9 days, so I am not by I am less of you. Paya, I am. Jung Gang City, but holy, I am at Amya so doing me, where Hola. That day, me, day, me, window, but you that she did that. พญาผู้ဆိုရင်พญาကိုတကယ်မြင်အောင်ဟုမှန်ပါဗျာသာဓုဇေတိဓမ္မဇေတိပရိဘောဂဇေတိဩဒိတကဇေတိအဲ့လိုဇေတိ၄ပါးသာဓုဇေတိဘုရားတတ်တော်တွေတည်ထားတယ်ဓမ္မဇေတိဘုရားရှင်ရဲ့ပိရိကသုံးပုံတွေတည်ထားတယ်ပရိဘောဂဇေတိဘုရားရှင်ရဲ့သုံးဆောင်တွေတည်ထားပါတယ်ဩဒိတကဇေတိဘုရားရှင်ကိုရမေရဲ့ရုပ်ဘွားတော်တည်ရှိပါပြီတယ်စေတိ၄ပါးဟုတ်လား တဲ့တော်တေကြဘုရားကိုမဘူးရရင်ဘုရားရဲ့ကိုစားစေတီလေးပါးတဘာမကိုဘူးရရင်အ
အဲ့ဒီဘုရားကိုဘူးမြင်ရတတ်တဲ့သာလွန်သောဘူးမြင်ခြင်းဒီတခြားပဲရှိသေးရှိပါပါဘုရားဒါသနာနုတရိယဘုရားကိုဘူးရတာဒီအမျက်ဆုံးဘူးမြင်ရခြင်းမှန်ပါပါဘုရားအယတ်ဒေသတခုနေမယ်ဆိုရင်အဲ့ဒီလိုအမျက်ဆုံးဘုရားတည်းဟူသောအာယုံမှမရှိရင်ဒီအယတ်မျိုးမနေတတ်ဘူးမှန်ပါပါဘုရားနော်မှန်ပါပါဘုရားဘုန်းကြီးများမြည်ကြီးနာရဲ့မြောက်ဖက်မေကမေလီကမြေဆုံကိုရောက်ခဲ့ဘူးပါလေအဲ့လိုမြေဆုံဆိုတဲ့ဒေသလေးရောက်သွားတော့ဟောဘက်ကအရှိမြောက်ဘက်ကဇီလာတဲ့မြေတခုအနောက်မြောက်ဘက်ကဇီလာတဲ့မြေကလေးကတခုအလွန်တရာကြီးနေတဲ့ရေအောက်မှာကြောက်ခဲလေးတွေကဘဲဥကျဲဥလေးတွေလိုဖြူဝှက်နေတာပဲအလုံးလေးတွေပြီးမှအဲ့ဒီမြေတခုပေါင်းပြီးတော့အောက်ဘက်ကိုဇီလာမှန်ပါပါဗျာအဲ့ဒီမြေဆုံဒေသလေးမှာစံလေးကလည်းကောင်းစိတ်ကလည်းကောင်းတောင်တန်းကြီးကလည်းညိုးပြီးတော့တောင်ကုန်းလေးတွေကောင်းလိုက်တာကျက်ပြေရှိလိုက်တာစိတ်တဲ့ဘဲနဲ့ဖြစ်သွားလေလို့ဆိုတော့ဒီလိုနေရာမျိုးဒီလိုတောင်ကုန်းလေးတွေပေါ်မှာထုံးကလေးဖွေးဖွေးနဲ့ဇေဒီလေးတစုလောက်ပူးလိုက်ချင်လိုက်တာစိတ်တဲ့မှန်ပါဗျာဓာတ်တနာအမျက်ဆုံးသောဓာတ်တနာဟုတ်လားမှန်ပါဗျာအမျက်ဆုံးဓာတ်တနာဖြစ်ခြင်းကြောင့်ဓာတ်မျိုးကိုဓာတ်တနာနုတရိယခေါ်တယ်သူ့တဲ့မြတ်တဲ့မြင်စရာဘာမှမရှိတော့ဘူးတောင်တန်းကြီးကြည့်ရတာလည်းပဲစိတ်တဲ့တော့ကြည်နူးစရာကောင်းပါရဲ့မြေစုံစမ်းရည်အိမ်လေးကြည့်ရတာလဲကြည်နူးစရာတော့ကောင်းပါရဲ့ဒါပေမဲ့အဲ့ဒီစမ်းရည်အိမ်လေးတွေမြင်ရတာတောင်တန်းကြီးတွေမြင်ရတာတောင်မောကကချင်အမျိုးသားတွေအမျိုးသမီးတွေချင်းလေးတွေနဖူးတိုင်းပြီးတော့တကားတဲ့ဓမ္မလေးတွေခါကြည့်ပြီးတော့ဒလွယ်လေးတွေတကောက်ကလေးတွေခါကြည့်ပြီးတော့တော်ရဲသွားနေကြတာဒါလည်းပဲစိတ်ထဲကြည့်ရတာတော့အာယုံအဆန်းတစ်မျိုးပဲဒါပေမဲ့ဒီတောင်ထိပ်မှာစေတီကလေးတစုလောက်ဖူးလိုက်ချင်းလေးတာဆိုတဲ့စိတ်ဟာဒီမှာဖြစ်လာတော့ဟုတ်ခွင့်မရခဲ့ဘူးတကားစောအောင်ကြီးမှန်ပါပါဘုရားဓာတနာဘုမြင်စရာအာယုမှာအနုတရိယအမျက်ဆုံးအာယုကိုမတွေ့ကြရဘူးဓာတနာနုတရိယတဲ့အမျက်ဆုံးသောအာယုမတွေ့ကြရတဲ့အတွေ့အကြောင်းပတိရူပလက္ခဏာဟာဒီနေရာမပြည့်စုံဘူးလို့ဆိုနိုင်တယ်ပြည့်စုံတော့ပြည့်ပါဘုရားတောင်တေးကတုံးလေးပိုးပိုးနဲ့စီတီကလေးဆွဲလဲတာလေးတချွန်ချင်နဲ့ဆိုရင်စိတ်ထဲတခါတဲ့နိဝရဏရှင်ချမ်းချမ်းကိုချမ်းသာသွားမှန်ပါဗျာဓာတနာနုတရိယနော်မှန်ပါဒီတော့ဒီကနေ့ဘုန်းကြီးတို့ပရိသတ်မယ်ရတ္ထိသတခုကိုသွားပြီဆိုရင်နေတော့မယ်ကြံရင်အဲ့ဒီဓာတနာနုတရိယရမရဒီအရာကိုစီစီကြရမယ်မှန်ပါဗျာဘုရားဘူးရှင်တွေရနိုင်ရဲ့လားတန်ဃာတော်ရှင်မြတ်တွေကိုဘူးတွေ့ခြင်းတည်းတွေ့နိုင်မြင်နိုင်ကြရဲ့လားမိမိတို့ရဲ့ဇာသမားတွေကိုတွေ့ခြင်းနဲ့မြင်ခြင်းနဲ့ဆုံခြင်းနဲ့ကြုံခြင်းနဲ့မေ့ခြင်းနဲ့ဆွေးနွေးခြင်းနဲ့တွေ့နိုင်မြင်နိုင်ကြရဲ့လားဒီလိုကြည့်ရမယ်မှန်ပါအဲ့ဒီလိုအမျက်ဆုံးအာယုံယူပါယုံကိုမတွေ့နိုင်တဲ့နေရာဒေသမျိုးဆိုရင်ပฏิရူပဒေသမပြည့်လို့မနေတတ်တဲ့အရက်လို့ဆိုရတယ်ဟုတ်လားအင်္ဂလန်သွားအမေရိကန်သွားရုရှားပြည်တရုတ်ပြည်သွားတွေးစရာမြင်စရာဒီတော့အကုန်စမ်းကြည့်မြင်ရမှာပဲမှန်ပါပါမြင်ရမယ်နော်ဆင်ရမှာပါခင်ဗျာတကယ်ကိုပဲအဓုစမ်းနေအကုန်တွေးရမယ်ဟိုမှာမှန်ပါပါခင်ဗျာအဲ့ဒီအာယုန်တွေကိုကြည့်လိုက်တန်းကြည့်လိုက်တန်းဒုပြေဒုပိတရဲ့စိတ်ထဲရှုတဲ့မြင်တဲ့ပုဂ္ဂိုလ်တွေရဲ့စိတ်ထဲမှာစိတ်တဲ့ကြည်လင်မှုပဲဖြစ်မလားကြည်ရင်ကြည်ရင်လည်းစိတ်တွေပဲရှုပ်ရှက်ခတ်သွားမလားအဲ့ဒါကြည်ရင်ကြည်မျက်စိပါရှက်လာမယ်စိတ်ထဲမှာရှုပ်လာမယ်နှောက်လာမယ်အာယုန်တွေကိုမြင်ရမယ်မြတ်သောအာယုန်မဖြစ်နိုင်ဘူးမြင်နိုင်တော့ပါခင်ဗျာမြင်ကွင်းဟုတ်လားအဲ့ဒါကြောင့်မြတ်သောမြင်ခြင်းဖြင့်မြင်ရတဲ့အယတ်ဒေသသည်ပฏิရူပဒေသဖြစ်တဲ့အကြောင်းကိုအမျက်ဆုံးသာတွေ့ကွင်းသာသိရာဒေသခေါ်ဒီလိုဆိုထားတယ်ကျွေးကုန်စီရီနာနေရတာနဲ့ဟောဒီတင်းကြီးစီနာနေရတာတောင်တူသေးဘူးမှန်ပါဗျာကျွေးကုန်စီရီတော်ခြေရင်းနာနေရတဲ့လူတွေကအချိန်မိုးရင်မော့ကြီးစီရီတော်ကြီးအာယုံရကြီးလို့ဒီနေရာတော့မော်ရကနဲ့လူတွေတခါတည်းဥရုဟူသွားနေတာဒါပဲတွေ့ရတော့စိတ်ကြည်လင်စရာအာယုံဟာဘယ်နည်းနဲ့မှမရနိုင်ဘူးမရနိုင်ပါဘူးဒါသနာနုတရိယတဲ့မဖြစ်နိုင်ဘူးเนาะမှန်ပါဗျာကဲနောက်သဝနာနုတရိယဆိုပါအမျက်ဆုံးသာကျောင်းခွင်သာကျောင်းခွင်သာသိယာဒေသခေါ်သိယာဒေသခေါ်
အမြတ်ဆုံးသာကြာခွင့်သာသင်ရာဒေသခေါ်အမြတ်ဆုံးသာကြာခွင့်သာသင်ရာဒေသခေါ်ဆောနာကကြားရတဲ့အသံနေတိုင်းနေတဲ့ဘုရားတို့ပရိသတ်ကြားကြရတယ်ယခုတရားနာနေရင်ကိုပဲဘုန်းကြီးအသံကိုမျက်နာလွှဲလိုက်ရင်ဟိုတစ်ဘက်ကကြားနေရတဲ့အသံဒီဟာဘုရားတို့ပရိသတ်သိကြတယ်မြတ်သောအသံမမြတ်သောအသံနှစ်မျိုးခွဲကြည့်လိုက်ရင်မမြတ်သောအသံတွေဖြစ်ပါမှန်ပါဗျာနိဝရဏတူဘောဘောရအတန်ဒီကိုနေ့စဉ်နေ့စဉ်အိမ်ရဲ့တပတ်လည်မှာကြားနေကြရပေလိမ့်မယ်မှန်ပါဗျာဖယံရှိကိုတဲ့အတန်လေးတစ်ခုကြားရဖို့တရားတိတ်ခွေဖွင့်တဲ့အတန်လေးတစ်ခုကြားရဖို့ပဋ္ဌာန်းရွတ်တဲ့အတန်လေးတစ်ခုကြားရဖို့ဟာဘုန်းကြီးတို့ပရိသတ်အတော်ခက်တယ်ခက်ပါဗျာနေရာတိုင်းဒီလိုအတန်မျိုးမကြားနိုင်ဘူးမကြားနိုင်ပါဗျာဒီလိုတရားတန်ကိုကြားရတာဘုရားပါဠိတော်အသံတွေကိုကြားနေကြရတာဟာအမြတ်ဆုံးကြားနေရတဲ့အသံမျိုးလို့ဒီလိုအသံမျိုးကိုသာဝနာနုတ်တရိယဒီတဲ့ကောင်းတဲ့အသံတော့ဘုန်းကြီးတို့ပြိသာအတွက်မရှိတော့ဘူးဟုတ်လားမှန်ပါဗျာနားနဲ့ကြားเสียအသံမှပြည့်ရင်တရားသံထက်သာလွန်သောအသံမရှိတော့ကြောင်းတရားသံဘုရားသံကိုကြားပြီးတော့နေရတာဟာသာဝနာနုတ်တရိယတစ်မျိုးပဲအယတေသတခုရောက်သွားရင်မိုးလင်းတဲ့တပြိုင်နဲ့တည်းခလိငိုတန်ရောဆဲတန်ရောစူတန်ရောရံပြစ်တန်ဒီရောညံလို့တချို့အယမြောင်မှန်ပါကြားလိုက်ရတာစိတ်ထဲကြည်နူးစရာဘာမှမရှိဘူးသိညစ်စရာကြီးပါဗျာနော်မှန်ပါအဲဘုန်းကြီးများတောင်းတခါတခါကြားသည်ဒီကနေ့မနေ့တောင်ဘုန်းကြီးအပြင်မဲ့လမ်းကလေးထွက်လျှောက်ထွက်လိုက်တာနဲ့တပြိုင်နဲ့တည်းကျောက်သွားတဲ့လမ်းပိတာကအိတ်တိအိမ်မှာခလေးလေးငယ်ငယ်လေးတယောက်ခုနှစ်နှစ်အရွယ်ရှင်းနေရဲ့မိခလေးတယောက်ကိုအမေဖြစ်သူကတခါတည်းမြေကြီးမှာလှဲ့ပြီးတော့ခြင်နဲ့ကန်ဒုံနေရဲ့ဩတော့ခလေးကကြွက်ကြွက်ကိုညံနေတာမိုးလေးရုံကြီးသေးတယ်တခါကြီးကတော့ဇပမွေးဖြူပြီးဘေးနားကပက်လက်ကလထန်ကြီးပေါ်ပက်လက်လမ်းလို့တခါတည်းစေးတန်ကြီးနဲ့သူ့တကမကသမီးရိုက်နေတာကိုတီတန်းကြည့်တကကြီးဘာမှမပြောရဘူးဟိုတကမကပါဇက်ကပြောနေလိုက်တဲ့အသံဟာလေသူပြောသလိုဘုန်းကြီးတို့ပြန်မပြောရဘူးဒီတော့ကိုကလည်းပဲဒီလင်္ကာလေးတွေကိုစက်ထားတာဆိုတော့အေးသာဝနာနုတ်တရိယအမျက်ဆုံးသောအသံကြားရဖို့ဆိုတာနေရာတိုင်းမလွယ်ဘူးနေရာတိုင်းမလွယ်ဘူးဟဲ့ပฏิရူပဒေသများရှားလိုက်တာစိတ်ထဲဒီလိုဖြစ်တယ်မှန်ပါဗျာနော်မြတ်သောအသံနေရာတိုင်းမကြားရဘူးမကြားနိုင်ပါဘူးသူတော်ကောင်းတို့ရဲ့အသံနေရာတိုင်းမကြားရဘူးမကြားနိုင်ပါဘူးသူတော်ကောင်းတို့ရဲ့အာယုံကိုနေရာတိုင်းလည်းမမြင်ရဘူးမြတ်သောအသံစိတ်ချမ်းသာတဲ့အသံကုသိုလ်ပြည့်စည်ရာအသံလူကြပါတန်းကြပါတရားနာကြပါတရားပွဲသွားကြရအောင်ဘုရားတည်ရအောင်ကျောင်းဆောင်ရအောင်ရေတွေးရေကန်တူရအောင်ဒီလိုဘာသာရေးသာသနာရေးကုသိုလ်ရေးနဲ့စိတ်ချမ်းသာဖို့အရေးတည်းရပြည့်ရအတွက်အာယုမှန်တဲ့ဆောင်ရွက်ကြဆို့ဆိုတဲ့ဒီလိုအသံမျိုးတွေဟာနေရာတိုင်းကြားရဖို့မလွယ်ဘူးကြားခင်ပါကိလေသာအာယုကာမဂုဏ်ပြည့်စရာအသံတွေစိတ်ဆင်းရဲစရာအသံတွေရံပြည့်တဲ့အသံတွေငိုတဲ့အသံတွေဆဲတဲ့အသံတွေအတင်းပြောတဲ့အသံတွေအဖျင်းပြောတဲ့အသံတွေဒါတွေဟာလုံးကြားရမှန်ပါနော်မှန်ပါဗျာဒီလိုအသံမျိုးတွေကင်းရှင်းပြီးတော့စိတ်ကြည်နုပြီးတော့နိဝရဏဖြစ်ဖို့ကင်းပွေရပိဋိပတ္တိဖြစ်ဖွယ်ရာသရတရားတိုးပွားဖွယ်ရာအတန်ကိုကြားနေရမည်ဆိုရင်ဒီလိုအရာမျိုးမခွာနဲ့တဲ့ကြိုးစားပြီးဒီအရာမျိုးနေပါမှန်ပါဗျာကိုပဝန်းကျင်မှာကိုကြားရတဲ့အတန်ကိုကြည့်ပြီးတော့ဩသဝနာနုတ်တရိယမင်္ဂလာမြတ်ရဖို့ခက်တယ်ဟုတ်ကလားမှန်ပါဗျာဟ
ေဒါကြောင့်အမြတ်ဆုံးသာကြာဝင်သာသိညာဒေသခေါ်အမြတ်ဆုံးအသင်ကြာရတဲ့အရာဒီပတိရူပဒေသအမြတ်ဆုံးအာယုံကိုမျက်စီနဲ့မြင်ရတဲ့အရာဒီပတိရူပဒေသဟုတ်ပါလားမှန်ပါဗျာနောက်တစ်ခါဆိုရမယ်အမြတ်ဆုံးသာရနိုင်ရာသိယာဒေသခေါ်သိယာဒေသခေါ်အမြတ်ဆုံးသာမြတ်ဆုံးသာရနိုင်ရာသိယာဒေသခေါ်သိယာဒေသခေါ်အမြတ်ဆုံးသာမြတ်ဆုံးသာရနိုင်ရာရနိုင်ရာသိယာဒေသခေါ်သိယာဒေသခေါ်ဆိုလာဘာနုတ္တရိယအမျက်ဆုံးအရာဝတ္တုကိုရမယ်ဆိုရင်ဒီအရာမျိုးနေပါမှန်ပါ။အဲဒီဘုန်းကြီးတို့ပရိသတ်ဘန်သူတော်ကောင်းတို့ဘုန်းကြီးတို့ပရိသတ်ဘန်သူတော်ကောင်းတို့ဒီကနေပြီးတော့အရာကုန်မျိုးကိုဗဟုထားပြီးတော့အထက်နေအောင်ဟုတ်လားမှန်ပါ။အထက်နေအောင်ခကြီးထွက်ကြည့်ဒီကနေခကြီးထွက်လိုက်မယ်တဲ့ဇကိုင်းတောင်ဘက်ကိုတယောက်ကထွက်မှန်ပါ။တယောက်ကမော်လမြိုင်ဘက်ကိုထွက်မှာမော်လမြိုင်ထွက်ရင်ဘာရမလဲဆိုရင်မောင်ကိုပြည့်စည်တော့အများဆုံးရ။ဇကိုင်းတောင်ထွက်လို့ရှိရင်မောင်ကိုပြည့်စည်တော့မရဘူးရှိတာလေးလှူခဲ့ရမယ်။မှန်ပါပါ။ကိုင်းတကထိုးကြော်ကြီးဘယ်ဘက်ထွက်။မော်လမြိုင်ဘက်သွားမယ်။သိကြတယ်ဟုတ်လား။အလုံးယုံညံ့တဲ့အလုံးညံ့ဖြစ်တဲ့အရာဝတ္တုကိုရမယ်ဆိုတဲ့အရာကိုကြိတ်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 နဲ့အာရုံမှန်တဲ့သွားကြတယ်မှန်ပါဗျာတန်ត្រာမထွက်လန်းကုသိုလ်တရားတွေရမယ်ဆိုတဲ့အရာမျိုးကြတော့တင်မသွားချင်ဘူးတဲ့လာဘာနုတ္တရိယမောလမိန်ဘက်ကိုသွားရင်မောင်ကိုပြည့်စည်တယ်အများကြီးရမယ်ပြန်လာတော့အဲ့ဒါသိညွန်းတို့သိကြီးစေတို့မှတဏီကိုအညောင်းခံပြီးတော့ထိုင်ရမယ်ဘာရမလဲပိုက်ဆံနေတင်းနေအောင်ရမယ်ရတော့ရတယ်နော်မှန်ပါဗျာဇကိုင်းသွားတယ်ဆိုတဲ့ပုဂ္ဂိုလ်ကလည်းဗျာရေတွင်နေတဲ့ရေကန်နေတဲ့ထဲဟာဆံအိုးတွေတဲ့ထဲဟာဟုတ်တယ်မို့လားမှန်ပါဩအကြောင်းသောတဲ့ပုဂ္ဂိုလ်တွေကလည်းကြောင်းနေတဲ့ထဲရှိတာဒီထဲထဲပြည့်ခဲ့တော့ဘောလုံးနေမဲ့သွားတဲ့လူကတော့အိတ်ကြီးတွေပြည့်အောင်ရလာတဲ့သခင်သွားတဲ့လူကတော့ရှိတဲ့အိတ်ထဲရှိတာလေးတော့ဟိုမှာကုန်ပြည့်ခဲ့တယ်ကုန်ခဲ့ပါဗျာဒါပေမဲ့ဟိုသခင်တောင်သွားတဲ့ပုဂ္ဂိုလ်ကရတဲ့ဥစ္စာဟာလူမမြင်တဲ့အရာဝတ္ထုတွေရခဲ့မှန်ပါဗျာမျက်လုံးနဲ့ကြည့်လို့မရတာတွေကိုရခဲ့တာမှန်ပါမျက်စိနဲ့မမြင်ကောင်းတဲ့သဘာဝဓမ္မတွေကိုရခဲ့တာမှန်ပါဟုတ်လားအဲ့လိုကုသိုလ်ရတယ်ဆိုတာရဲ့ဒီကာမဝတ္ထုရတယ်ဆိုတာရဲ့ကုသိုလ်နဲ့ကာမဣနဝဘယ်ရရှိခြင်းကမြတ်တော်ဆိုရင်ဘယ်နဲ့ပြောကုသိုလ်ရတာမြတ်ပါဗျာကုသိုလ်ရတာမြတ်တယ်ဒါနပြုရတယ်သီလစောင့်တည်ရတယ်သမာဓိရတယ်ပညာရတယ်တရားရတယ်အဲ့ဒီရတာကမြတ်တယ်ဟုတ်ကဲ့လားစေရောက်နေတဲ့ကမာကြီးဒီတဏီကုံစေမှာထိုင်ညမနဲ့9နာရီလောက်ကနေညနေ4နာရီလောက်အထိထိုင်ကြရတယ်မှန်ပါလာတွန်းကျော်ကြီးတို့ပလတ်စတိဆိုင်လဲပဲထိုင်ကြရတယ်မှန်ပါသင်္ကြန်ရသည်ဤလာတော့ပိုးတောင်ထိုင်သေးတယ်မှန်ပါနော်မှန်ပါဗျာဟောဒီဓမ္မယုံတော်ကြီးတွေမှာခု2နာရီခွဲလောက်ထိုင်ကြရတယ်မှန်ပါဟောမှာတဏီကုံထိုင်တော့လဲပဲရတယ်ဒီဓမ္မယုံကြီးတဲ့2နာရီခွဲလောက်ထိုင်တော့လဲပဲရတာဓမ္မယုံတဲ့ကရတာနဲ့ဈေးတွေကရတာနဲ့ဘယ်ရတာကမြတ်တော့ဓမ္မယုံတဲ့ကရတာမြတ်ပါပဲခင်ဗျာအမျက်ဆုံးရရှိမှုလာဘာနုတ္တရိယကိုတကယ်ရခြင်းသလားရခြင်းပါပါခင်ဗျာရခြင်းဟောဒီဓမ္မယုံတဲ့ကမထွက်နဲ့ဒီလူတွေကုန်ပိတ်ထားဟောလာဘောသရေသုတ်တဲ့စတော်တွေဒီထဲရှိလာဘာနုတ္တရိယအမြတ်ဆုံးသောအရာဝတ္ထုကိုရမယ်ကုသိုလ်ရမယ်ဆိုတဲ့နေရာကိုများများသွားပြီးတော့ကြာကြာကြီးနေရမ
ကာမစည်းစိမ်ရမယ်ဆိုတဲ့နေရာမျိုးပြီးဘုရားတို့ပရိသတ်အတွက်လာဘနုဒရိယမဖြစ်ဘူးမှန်ပါမဖြစ်ပါဘူးဒါကြောင့်အမျက်ဆုံးသောကုသိုလ်ကိုရမယ်ဆိုတဲ့နေရာမျိုးပြီးပฏิရူပဒေသလာဘနုဒရိယဌာနသည်ပฏิရူပဒေသလို့ဒီလိုခေါ်ပါတယ်မှန်ပါအရာရွေးတော်မယ်နေရာရွေးတော်မယ်ကြံရင်ဒီနည်းနဲ့ရွေးရမယ်နော်ခမခာငါနေမဲ့အရက်သည်ဒသနာနုဒရိယအမျက်ဆုံးသောမြင်ကွင်းသည်မြင်ရမှလားသဝနာနုဒရိယအမျက်ဆုံးသောအတန်ဒီကိုကြားရပါမလားဇီဒီကဆွဲလဲတန်လေးမှကြားရပါမလားဟဲ့ထုံးလေးဘိုးဘိုးနဲ့ဇီဒီလေးတစုမှဒီအရက်တွေ့ရပါမလားဟဲ့စဉ်းစားအဲ့ဒီစီရီတော်လေးကိုမော်ဘူးပြီးတော့စိတ်ကြည်နူးတဲ့ကုသိုလ်တရားလေးမှရပါမလားဟဲ့ဒီအယက်ဒေသဟာမှန်ပါလာဘနုဒရိယရွေးရမယ်နော်မှန်ပါခင်ဗျအဲ့ဒီလိုဒသနာအနုဒရိယသဝနာအနုဒရိယလာဘလည်းအနုဒရိယအမျက်ဆုံးမြင်ခြင်းအမျက်ဆုံးကြားခြင်းအမျက်ဆုံးရခြင်းဆိုတဲ့အနုဒရိယကုံစုံရင်တဲ့ဒီအယက်ဒီပฏิရူပဒေသလို့မှတ်လိုက်မှန်ပါနောက်တစ်ခုဆိုရမယ်အမြတ်ဆုံးသာအမြတ်ဆုံးသာကျင့်ခွင့်သာကျင့်ခွင့်သာသင်ရာဒေသခေါ်သင်ရာဒေသခေါ်အမြတ်ဆုံးသာအမြတ်ဆုံးသာကျင့်ခွင့်သာကျင့်ခွင့်သာသင်ရာဒေသခေါ်သင်ရာဒေသခေါ်အမြတ်ဆုံးသာအမြတ်ဆုံးသာကျင့်ခွင့်သာကျင့်ခွင့်သာသေယာဒေသခေါ်သေယာဒေသခေါ်ဆိုအမြတ်ဆုံးသာကျင့်ခွင့်သာသေယာဒေသခေါ်အမြတ်ဆုံးသာကျင့်ခွင့်သာသေယာဒေသခေါ်အမြတ်ဆုံးသာကျင့်ခွင့်သာသေယာဒေသခေါ်အမြတ်ဆုံးသာကျင့်ခွင့်သာသေယဒေသခေါ်အယဒေသတခုခုသွားတော့မယ်ထိုအယနေတော့မယ်အဲ့ဒီအယမှနေရင်ဘယ်လိုအကျင့်တွေကိုငါကျင့်ရမှာလဲကြည့်လိုက်ဒီအယရဲ့အကျင့်တွေဟာဘယ်လိုရှိသလဲအယတခုကိုရောက်ရင်ထိုအယဒေသရဲ့အကျင့်တွေနဲ့ကိုနဲ့ယုံမိမှထိုအယနဲ့ကိုနဲ့တဲ့တဲ့မှန်ပါဗျာထိုအယဒေသရှိတဲ့လူတွေရဲ့အကျင့်နဲ့ကိုအကျင့်နဲ့မယုံမိရင်ဒီအယမျိုးနေရဖို့မလွယ်ဘူးကြာကြာနေဖို့မလွယ်ဘူးဒီတော့အမျက်ဆုံးအကျင့်သည်ဘာလဲလို့ဆိုရင်သီလသမာဓိပညာသိက္ခာ၃ပါးသိက္ခာ၃ပါးဆိုတဲ့အကျင့်သည်အမျက်ဆုံးအကျင့်ပဲဒါကြောင့်သူ့ကိုဒီသီလဒီစိတ္တဒီပညာခေါ်တယ်အမျက်ဆုံးအကျင့်လို့ခေါ်ဆိုရတဲ့ဒီသီလသိက္ခာကိုကျင့်ခွင့်ရှိသလားမရှိဘူးလားအရာတစ်ခုကိုစီစစ်ပါမှန်ပါဗျာအတိတိလသိက္ခာကိုကျင့်နိုင်ခွင့်ရှိတဲ့ထိုအရက်သည်ပฏิရူပဒေသမှန်ပါအတိတိလသိက္ခာကျင့်ခွင့်မရဘူးဆိုရင်ထိုအရက်မျိုးသည်ပฏิရူပဒေသမဖြစ်ဘူးမှန်ပါဗျာဟုတ်လားမှန်ပါဗျာအရက်ဒေသတခုရောက်သွားပြီးတော့တချို့ကျင့်တော့ကျင့်ညာသားပဲသီလပဲသမာဓိပဲပညာပဲဆိုပြီးတော့ကျင့်တော့ကျင့်တယ်ကျင့်ပေမဲ့အဲ့ဒီသီလသမာဓိပညာတွေဟာတန်တရာဝေါ်မှာလွတ်လန်းကိုမခေါ်ပြတဲ့အကျင့်တွေဖြစ်နေတတ်သေးတယ်။မှန်ပါဗျာ။ကျင့်တော့ကျင့်တာပဲအာရုံမှတဲ့ကျင့်နေတာပဲ။ကျင့်သုံးပေမဲ့လည်းပဲတန်တရာမှာထွက်လန်းအကျင့်မျိုးမဟုတ်ပဲနဲ့လေလန်းအကျင့်တွေဖြစ်ကောင်းဖြစ်နေလိမ့်မယ်။ဖြစ်နေတာပါဗျာ။အဲ့ဒီလိုဆိုရင်အမျက်ဆုံးအကျင့်မရှိသောအရလုံမှတ်ပြီးတော့ပฏิရူပဒေသမဟုတ်ဘူးလို့ဆုံးပြ။မှန်ပါဗျာ။နော်ဒါကြောင့်မြတ်ဆုံးသာရှင်းခွင့်သာသိရာဒေသကောသိက္ခာသုံးရာခြင်းမြတ်ကိုခြင်းသုံးခွင့်ရှိတဲ့မြတ်ဆုံးခြင်းစဉ်တွေရှိနေတဲ့အရာသည်ပฏิရူပဒေသသိက္ခာသုံးပါးအခြင်းတရားတွေမြတ်ဆုံးအခြင်းမို့လို့ဒီခြင်းကိုသိက္ခာနုတ္တရိယလို့ခေါ်တယ်သိက္ခာနုတ္တရိယဘာပါလဲသိက္ခာနုတ္တရိယပါဗျာအခြင်းမှလည်းအမျက်ဆုံးရှိရမယ်ထိုအရာမှန်ပါဗျာဟုတ်လားနောက်တစ်ခုလာမယ်ပါရိစရိယာနုတ္တရိယအဲ့ဒါကိုဆိုရမယ်အမြတ်ဆုံးသာအမြတ်ဆုံးသာလုံကျွေးရာလုံကျွေးရာသေယာဒေသခေါ်သေယာဒေသခေါ်
အမြတ်ဆုံးသာလုံကြီးရာသိရာဒေသခေါအမြတ်ဆုံးသာလုံကြီးရာသိရာဒေသခေါဆိုအမြတ်ဆုံးပုဂ္ဂိုလ်ကိုလှုပ်ကြွေးခွင့်ရမှာလှုပ်ကြွေးတယ်ပြုစုတယ်ချင်းကတ်တယ်အယုဒေပြုတယ်ဟုတ်လားမှန်ပါပါဗျာအယတ်ဒေသတစ်ခုရောက်သွားလို့ရှိရင်ဘုန်းကြီးတို့ပြိဋ္ဌာဒါဒီကနေ့အများဆုံးပဲဘုန်းကြီးတို့လေ့လာကြည့်လိုက်တယ်အစိုးရကိစ္စနဲ့ဟိုဒီဒီပြောင်းသွားတဲ့ပုဂ္ဂိုလ်ဒီတနယ်ရောက်ပြီဆိုရင်သူတို့ကြည့်တယ်ဒီအယတ်မှာဘယ်ပုဂ္ဂိုလ်အထင်ရှားဆုံးလဲဘုန်းကြီးတွေကဘယ်ဘုန်းကြီးတင်ရှားဆုံးလဲလူတွေကလည်းဘယ်လူကဒီအရာတင်ရှားကြောကြသလဲကြည်လိုက်တယ်ကြည်ပြီးအဲ့ဒီမှာတခါတည်းချင်းကပြီးတော့လှုပ်ကြွေးတော့တာပဲမှန်ပါမပြမပြဝင်ထွက်သွားလာပြီးတော့ဟလာပြုစုစောင့်ရှောက်မကြမ်းမပါတယ်ဆိုပြုစုပါလိလူတွေဆိုစောင့်ရွက်ပြီးရေလူတွေရေစောင့်ရွက်မိဆိုတယ်မိလူတွေမိစောင့်ရွက်ဇေဝလူတွေဇေဝပစ္စည်းနဲ့တောက်အဲ့လိုမပြမပြပြုစုလှုပ်ကြွေးပြီးတော့နေတတ်ကြတာဟာလူတမတာမမဖေအရာဒေသတစ်ခုရောက်လို့ပုဂ္ဂိုလ်တယောက်ကိုချင်းကလှုပ်ကြွေးတော့မယ်ဆိုရင်အမျက်ဆုံးတော့လှုပ်ကြွေးခြင်းဖြစ်အောင်လှုပ်ကြွေးရမှကောင်းတယ်ဟုတ်လားမမဖေလှုပ်ကြွေးနေလိုက်ရတာအချိန်နေကုန်လူပန်းပစ္စည်းသာကုန်ပြီးတော့ကိုလှုပ်ကြွေးတဲ့နေရာဌာနမှာကြည့်လိုက်ရင်အမျက်ဆုံးအကျင့်မရှိခဲ့ရင်ကို့အတွက်အမျက်ဆုံးလှုပ်ကြွေးခြင်းဖြစ်ပါမဖြစ်နိုင်ပါဘူးကိုယ်ရဲ့လူကြွေးပြုစုမှုကိုခံယူမဲ့ထိုပုဂ္ဂိုလ်သည်အမျက်ဆုံးအကျင့်ဆိုတဲ့သိက္ခာနုတ္တရိယမရှိခဲ့ရင်ဒီကပြုစုလူကြွေးနေတာဒီအမျက်ဆုံးလူကြွေးခြင်းဆိုတဲ့ပါရိသီယာနုတ္တရိယမဖြစ်နိုင်တော့မှန်ပါဗျာဒါကြောင့်အယတ်ဒေသတစ်ခုမှနေပြီးတော့တစုံတရာသောပုဂ္ဂိုလ်ကိုဆရာအနေနဲ့ဓာတ်ကိုယ်ွယ်သိမှသိကံပြီးတော့အစဉ်သဖြင့်ကောင်းတာညွန်ကြားတော်မူပါမကောင်းရာဆုံးမတော်မူပါလို့တတိခံလှုပ်ကြွေးတော့မယ်ကြရင်အမျက်ဆုံးလှုပ်ကြွေးခြင်းဖြစ်အောင်တို့ပရိသလှုပ်ကြွေးကြရမယ်မှန်ပါဗျာမိမိကလည်းပဲပဲလို့လေသီလသမာဓိပညာအာယုံပြုပြီးတော့လှုပ်ကြွေးတရမယ်မှန်ပါဗျာလှုပ်ကြွေးခံတဲ့ပုဂ္ဂိုလ်တွေကလည်းသီလနဲ့လှုပ်ကြွေးခံရမယ်သမာဓိနဲ့လှုပ်ကြွေးခံရမယ်ပညာနဲ့လှုပ်ကြွေးခံရမယ်တနည်းမှန်ပါဗျာသာသနာစကားနဲ့ပြောကြစို့ပရိယနဲ့လှုပ်ကြွေးခံရမယ်ပฏิပတ်နဲ့လှုပ်ကြွေးခံရမယ်ဟုတ်ဘူးလားမှန်ပါဗျာအလှုပ်ကြွေးခံတဲ့ပုဂ္ဂိုလ်ရဲ့ဘက်ကလည်းပဲမြတ်တယ်လှုပ်ကြွေးပြုစုမဲ့ပုဂ္ဂိုလ်တွေရဲ့ဘက်ကလည်းပဲမြတ်တယ်အဲ့ဒါပါရိစရိယာနုတ္တရိယာနေရာတိုင်းရဖို့မလွယ်ဘူးမလွယ်ပါဗျာအချို့များလှုပ်ကြွေးနေလိုက်ကြတာဟုတ်လားလှုပ်ကြွေးပြုစုမှုတော့နေလိုက်ကြတာငါဆရာဟဲ့ငါဆရာဟဲ့နဲ့ပြုစုလှုပ်ကြွေးနေလိုက်ကြတာမှန်ပါနော်မှန်ပါထိုင်ပြီးတော့နေလိုက်တာစေဒီမှတ်လို့ရှိခိုးနေလိုက်တာတော်တော်ကြာတော့မှတောင်ပိုးကြီးဖြစ်နေတယ်ဆိုတာလို့မှန်ပါနော်မှန်ပါပါဗျာရှိခိုးနေလိုက်တာကုန်းရင်ကုန်းရင်ဥကျနေတယ်နောက်ဆုံးကြာတော့မှဇေဒီမဟုတ်ဘူးတဲ့တောင်ပိုးလေးဖြစ်နေတယ်လုံကျွေးနေလိုက်ကြတာအမျက်ဆုံးလုံကျွေးခြင်းလားအောင်းပေတယ်ဘယ်ဟုတ်မလဲနောက်ဆုံးကျတော့မှတောင်ပိုးဖြစ်နေတယ်အမျက်ဆုံးလုံကျွေးခွင့်ဆိုတာလဲနေရာတိုင်းမရဘူးဗျာမရနိုင်ပါဘူးခင်ဗျဒါကြောင့်ပြုစုလုံကျွေးမဲ့တို့တရားဓမ္မတွေဟာအမျက်ဆုံးလုံကျွေးခြင်းဖြစ်အောင်ကြိုးစားကြရမယ်မှန်ပါဗျာအဲ့ဒါကိုပါရိစရိယာနုတ္တရိယခေါ်ပါတယ်ဘယ်နှခုပြောပြီးပြီလဲပြန်စဉ်းစားလိုက်စမ်းပါတိကဒသနာနုတ္တရိယအမျက်ဆုံးကိုမြင်ခဲ့ရတယ်သာဝနာနုတ္တရိယအမျက်ဆုံးအတန်လေးတွေကြားခဲ့ရတယ်လာဘနုတ္တရိယအမျက်ဆုံးသောတရားတွေကိုရလာခဲ့တယ်သိခာနုတ္တရိယအဲ့ဒီအရာမြင်သောအခြင်းကိုကျင့်ခဲ့ရတယ်ပ
ပါရိစီယနုရိယအမျက်ဆုံးပုဂ္ဂိုလ်ကြီးတွေကိုပြုစုလုပ်ကျွေးခဲ့ရတယ်မကောင်းဘူးလားကောင်းပါပါဘုရားအနုရိယ၅ပါးနော်၅ပါးပါ၅ပါးရပါဘုရားအဲ့ဒီ၅မျိုးနဲ့ပြည့်စုံတဲ့အယံဒေသကိုဒုပိဒါမေ့လို့ဖြစ်သေးလားမဖြစ်တော့ပါဘုရားဒီအယက်ကမလွဲသာလို့ခွဲခွာလိုက်ရပြီမဲ့ဒသနာနုရိယသဝနာနုရိယလာဘနုရိယသိခာနုရိယပါရိစရိယနုရိယလို့ဆိုတဲ့အနုရိယ၅ပါးနဲ့ပြည့်စုံနေတဲ့ထိုအယက်ကလေးဟာပြောစရာကောင်းလွန်လွန်းလို့တဲ့ခွဲခွာလိုက်ရပြီမှမမေ့နိုင်ဘူးတဲ့ဗျာမှန်ပါဗျာအဲ့လိုမမေ့နိုင်တာကိုအနုတ္တအနုတ္တတာနုရိယပါပါလေအနုတ္တတာနုရိယမမေ့ဘူးမမေ့ဘူးဆိုတာကိုယ်ငါလူလည်းပဲမမေ့ဘူးပေါ့မှန်ပါဗျာဈေးရောက်ပြီးတော့ပြန်လာလည်းပဲကိုယ်ဆိုင်လေးမမေ့ဘူးပေါ့မှန်ပါရောမလားမှန်ပါရုံးလာတဲ့ကကြီးတွေကလည်းရုံးဆင်းလာပြီးမှကိုယ်ကလထိုင်လေးမမေ့ဘူးပေါ့မှန်ပါအဲ့ဒါဒီမမေ့တာတွေကအမျက်ဆုံးမမေ့ခြင်းမဟုတ်ဘူးအလွန်ညံ့တဲ့မမေ့ခြင်းလေးမှန်ပါဗျာတို့နေရာတို့ဌာနတွေကိုပြန်လီအောင်းမေ့နေတာကညံ့သောအောင်းမေ့ခြင်းဖြစ်တယ်မှန်ပါဗျာဘုန်းကအမျက်ဆုံးတရားကျမ်းရတဲ့အရာအမျက်ဆုံးဖရာကိုဘူးရတဲ့အရာအမျက်ဆုံးပုဂ္ဂိုလ်ကြီးတွေဘူးတွေ့ရတဲ့အရာအမျက်ဆုံးသောသီလသမားတွေပညာသိက္ခာတွေကိုကျင့်ခွင့်ရခဲ့သောအရာအမျက်ဆုံးသောသူတော်သူများတွေကိုပြုစုလှုပ်ရွေးခဲ့ရတဲ့အရာမှန်ပါဗျာအမျက်ဆုံးသောကုသိုလ်တရားကိုရခဲ့သောအရာဒီလိုအရာဒေသမျိုးကြတော့ဘယ်တော့မှမေ့လဲမမေ့တတ်ဘူးပြန်လီစဉ်းစားနေစဉ်းစားနေစိတ်ထဲမှာကြည်နုလာတဲ့အတွေ့အကြုံထိုကဲ့သို့သောအရာဒေသမျိုးကအမှတ်ရနေကြတာဟာအနုတ္တာနုတ္တရိယတဲ့မြင့်မြတ်သောအမှတ်ရခြင်းလို့ခေါ်ပါတယ်မှန်ပါဗျာနော်မှန်ပါဗျာအနုတ္တရိယတရားယခုပြောခဲ့တာ6ပါး6ပါးပါဗျာရှင်း5ပါးသည်တစုနောက်ဆုံးတစ်ပါးကတစုလို့နှစ်စုခွဲရင်ပိုကောင်းအမျက်ဆုံးကိုမြင်ရတဲ့မမေ့ကြစေနဲ့အမျက်ဆုံးမြင်ရတာကဓသနာနုဒရိယတွေ့မြင်ပြီးရင်မမေ့နိုင်ကြဘူးဆိုတာကအနုတ္တာနုဒရိယဟုတ်လားမှန်ပါဗျာရွှေဆက်တော်ဖူးပြီးပြီမမေ့နိုင်ကြဘူးဆိုလို့ရှိရင်အနုတ္တာနုဒရိယဘာကရွှေစည်းကုံဘုရားကြီးဖူးခဲ့ပြီးပြီမမေ့နိုင်ကြတော့ဘူးတဲ့ဓသနာနုဒရိယနဲ့အနုတ္တာနုဒရိယဟုတ်ဘူးလားသခိုင်းတောင်နှံကိုတက်ခဲ့ပြီတောင်နှံကြီးတကူကြီးတဲ့အကြောင်းကဘုရားဇေဒီပြတ်သက်တည်းလဲဖူးရတွေ့ရတဲ့ဓသနာနုတ္တရိယတောင်ပေါ်မှာတရားတော်ပွဲအားခဲ့ပြီးတော့နာခဲ့ရတဲ့မမေ့နိုင်ဘူးတဲ့သဝနာနုတ္တရိယပြန်ကုန်ပြန်ရောက်မေ့ကိုမမေ့နိုင်ဘူးအနုတ္တနုတ္တရိယအောင်းမေ့တိုင်းအောင်းမေ့တိုင်းအလွန်မြတ်နေတဲ့တည်းဟုတ်ကဲ့လားမှန်ပါဗျာအကတုံးကျော်ကြီးသခိုင်းတောင်များမေ့သေးလားမမေ့ပါဗျာကိုအိမ်ဟောကိုယ်အိမ်လည်းမမေ့ဘူးသခိုင်းတောင်မမေ့တာနဲ့ကိုယ်အိမ်မမေ့တာနဲ့စဉ်းစားကြည့်လိုက်အဲ့ဒီအနုတ္တိအဖန်မှအောင်းမေ့နေတဲ့ဒီသတိနှစ်ခုဘယ်ကမြတ်သခိုင်းတောင်ရောက်ခဲ့တာကမြတ်ပါဘူးသခိုင်းတောင်ကိုမမေ့ဘူးဆိုတာကမြတ်တယ်ကိုယ်အိမ်ကိုမမေ့ဘူးခဏခဏအမှတ်ရနေတယ်ဆိုတာကညံ့တယ်ညံ့ပါဗျာဒါဖြင့်ကိုယ်အိမ်ကိုခန့်မြန်မြန်မေ့ပလိုက်အနုတ္တနုတ္တရိယဆိုတာကာမနဲ့နိခမဒီလိုကြွားတယ်နော်မှန်ပါဗျာကာမအာယံကိုအဖမ်းမအမှတ်ရနေခြင်းသည်ညံ့သောအနုပ္ပတိမှန်ပါဗျာဟုတ်လားမှန်ပါနေခမအာယံကိုအဖမ်းမအမှတ်ရ၍နေခြင်းသည်မြတ်သောအနုပ္ပတိဒီလိုမဟုတ်လားမှန်ပါဗျာဒါကြောင့်ဓသနာရဲ့သဝနာရဲ့လာဘရဲ့သိခာရဲ့ပါရိစီယာရဲ့ဤ၅ခုကိုဘယ်တော့မှမမေ့အောင်အမှတ်ရပြီးတော့နေခြင်းကိုအနုတ္တတာနုတ္တရိယလို့ဆိုပါတယ်ဟုတ်လားမှန်ပါဗျာဒါကြောင့်ဆိုလိုက်အမြတ်ဆုံးသာမေ့ရာမေ့ရာသိယာဒေသခောသိယာဒေသခောအမြတ်ဆုံးသာမေ့ရာမေ့ရာသိယာဒေသခောအမြတ်ဆုံးသာမေ့ရာမေ့ရာသိယာဒေသခေါသိယာဒေသခေါဆိုလိုက်အမြတ်ဆုံးသာမေ့ရာ
င်ရဒေသပါတိရူပဒေသဆိုတာယခုပြောခဲ့တယ်အနုတ္တရိယတရား6ပါးတို့နှင့်ပြည့်စုံသောဒေသသည်ပါတိရူပဒေသဤမဟာသိန်းတော်ကြီးဓမ္မယုံကြည်ဘုရားရှင်ကိုရမြတ်ရဲ့ကိုယ်စားဩဋ္ဌိတကဇီရီတွေတွေ့ရတာလမ်းဘောကမောတကတွေတွေ့ရတဲ့နဲ့မတူဘူးဓသနာနုတ္တရိယမှန်ပါယခုလိုဟောနေတဲ့တရားသံတွေကြားနေရတာလမ်းဘောကကားသံတွေလူသံတွေကြားရတယ်မတူဘူးသာဝနာနုတ္တရိယဟုတ်လားမှန်ပါဗျာဤဓမ္မယဉ်ကြီးတဲ့2နာရီ3နာရီလောက်ထိုင်ညောင်းတယ်အဲ့တယ်လို့မတွေ့မှု၍တို့တရားရဖို့ရန်ထိုင်နေစေတဲ့ထိုင်တာနဲ့မတူဘူးလာပါနုတ္တရိယမှန်ပါဗျာရတာလဲသားတယ်သားပါဗျာကြားရတာလဲသားတယ်မှန်ပါမြင်ကွင်းလဲตาလွန်တယ်သိခာนุตริยาကျင့်သုံးရတာကောမตาလွန်ဘူးလားตาပါခင်ဗျာ၅ပါးသီလကျင့်သုံးတာခဏတာဟောဒီမှာတယောက်နဲ့တယောက်ကိုအယိုသိပြုပြီးတော့သူနဲ့ငါငါနဲ့သူအချင်းချင်းလက်ပေါင်းများစွာကြာမှတကြီးတကားသာလင်တွေ့ခွင့်ရတဲ့ပုဂ္ဂိုလ်ဒီဟောဒီတဲ့လာဆုံစည်းပြီးတော့တယောက်ပေါ်တယောက်မေတ္တာစေတနာနဲ့ငဲ့ညာပြီးတော့ဟလာဒုလိတွေတို့လက်အုပ်ကြီးပြီးတော့နေရပိအယုသိပိပြီးတော့နေကြတာဟာပါလဲဆိုရင်ပါရိစရိယာနုတ္တရိယာတဲ့တယောက်ကိုတယောက်အယုသိပိပြီးတော့နေကြတာပါရိစရိယာမှန်ပါဗျာစေတဲ့ကြပဲလီလိုနေလိမ့်မလဲတတော်စင်းနဲ့တိုက်ပြီးတော့တိုးသွားကြတာမှန်ပါလမ်းမောကြဒီတဲမောလားဒီတိုင်းပါဘာစကားပေါ်လဲဒီတိုင်းပဲတယောက်နဲ့တယောက်ကြီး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 နဲ့နင်းလန်းငါလည်းနဲ့ဘသူမှဂိမ်းမဆိုင်ဘူးတို့သွားကြတာဟောဓမ္မယုံကြီးတဲ့ကြတော့မလုံနဲ့တရားနာမလို့လာတာတတော်စင်းနဲ့တို့လို့မတော်ဘူးဟောငိမ့်လို့လက်အုပ်ကိုချီလို့ပါရိစရိယာနုတ္တရိယဟုတ်လားမှန်ပါဗျာနောက်တစ်မျိုးပြောရရင်လူလူချင်းစောင့်ရှောက်ရမယ်ဝတ္တရားကိုနားလည်ပြီးတော့စောင့်ရှောက်နေကြတာဟာသိခာနုတ္တရိယဘာဝသီလကျင့်သုံးကြတာသိခာနုတ္တရိယနော်မှန်ပါဗျာဓမ္မယုံကြီးတွေကထွက်ခွာသားကြပြီတရားဘောကြီးတွေပြီးပြီကိုအိမ်ကိုပြန်ရောက်တိန်တော်ကြီးဓမ္မယုံမေ့လို့ကိုမရဘူးဘာလဲတော့အနုတ္တတာနုတ္တရိယဟုတ်လားမှန်ပါဗျာတရားတွေနာခဲ့ရတာဘုရားရှင်ကိုရောမြတ်ရဲ့တရားတော်တွေကိုနာကြရတာကြားကြရတာဘုရားရဲ့မြင့်တော်မော်ပြီးတော့ဖူးခဲ့ကြရတာတယောက်နဲ့တယောက်ဘလောက်ပင်အိုက်ပင်အိုက်တော်လည်းပဲချွေတလုံးနဲ့ကြည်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 နဲ့နေခဲ့ကြရတာမေ့လို့တောင်မရနိုင်ဘူးတဲ့အနုတ္တတာနုတ္တရိယအနုတ္တရိယတရား6ပါးနဲ့ပြည့်စုံနေသောဤသိန်းတော်ကြီးဓမ္မယောဘုရားတော်ပရိသတ်များပါတိရူပဒေသပဲလို့နားလည်လိုက်ကြဒီလိုအရမျိုးမှာယခုလိုထိုင်ပြီးတော့နေရတာဟာပါတိရူပဒေသမှာနောက်ကတပိုက်ဆက်လိုက်ဝါသပါတိရူပဒေသဆိုတာဤသိန်းတော်ကြီးဓမ္မယုံဝါသယခုတက္ကရကမတိနေနေကြရတာကမင်္ဂလာပါတိရူပဒေသအနုဒရိယ6ပါးနဲ့ပြည့်စုံသောဓမ္မယုံတော်ကြီးတဲ့မှာနန္ဒာယီသုံးနာယီကထိုင်ပြီးတော့နေနေကြရတာဟာမင်္ဂလာတစ်ခုဖြစ်ခြင်းကြောင့်ပါတိရူပဒေသဝါသောသတိတင်လျောက်ပါကောင်းမြတ်သောအရာနဲ့နေကြရခြင်းသည်ပါတိရူပဒေသဝါသောသတိတင်လျောက်ပါကောင်းမြတ်သောအရာနဲ့နေကြရခြင်းသည်အတ္တိရှိပါပဲ၏ဧတံဤသတိတင်လျောက်ပါကောင်းမြတ်တဲ့ရမနေကြရခြင်းကိုဟောတမန်ကောင်းမြတ်သောမင်္ဂလာမိပါပြီဟု၍တော်မေသင်္ဍကဓမ္မအပေါင်းသူတော်ကောင်းတို့သည်ဓာရီထာကောင်းစွာမသွေမှတ်သားကြပြီကုန်ရသတည်ပါတိရူပဒေသဝါသောစာဆိုတဲ့အပိုက်ကိုတရားထွန်းကြော်ရင်ပြီးကိုပြီးလိုက်မှဖြစ်မှာအနုတ္တရိယ6ပါးပြောပြရင်ပฏิရူပဒေသပြီးပြီလို့ဆိုလိုက်ပါတော့เนาะမှန်ပါဗျာအဲဒီပฏิရူပဒေသဝါသမင်္ဂလာပြီးရင်နောက်တကူဆက်ရမှာကပௌဝေကတပုံညဒါစာပௌဝေကတပုံညဒါစာရှိကပြုခဲ့မှုတဲ့ကောင်းမှုအထူးရှိတဲ့ပုဂ္ဂိုလ်ရဲ့အဖြစ်လည်းကရှိကပြုတဲ့ကောင်းမှုရှိခြင်းသည်မင်္ဂလာတစ်ခုလို့ဆိုပါတယ်
ဘောဘိကတာပူညာတာသာရှိကတုကေဘုဒ္ဓကောင်းမွတ်သူရှိသူအဖြစ်ဒီဩဒမံကောင်းမြတ်တဲ့မင်္ဂလာမြင်မင်္ဂလာမိပါပြီဟူ၍တောင်မေသိန်းတကားဓမ္မပေါင်းသူတော်ကောင်းတို့ဒီဒါရီတမသာကြကုန်ရာဤရှေကောင်းမှုရှိတာမင်္ဂလာရှေကောင်းမှုသာမရှိရင်ဘုရားတို့ပရိသတ်များပါတိရူပဒေသလို့ခေါ်တဲ့အယံကောင်းမှာဖြစ်ကိုမဖြစ်ဘူးမှန်လားပါဖြစ်တယ်ပါဗျာရှေကောင်းမှုမရှိရင် ပါတိရူပဒေသဆိုတဲ့အရာကောင်းမှာမဖြစ်နိုင်ဘူးမှန်ပါဘုရားဟိုဒီနေ့ကပြောခဲ့ပြီရှေကောင်းမှုမရှိတဲ့လူတွေကဘုံကြီးဆွမ်းကံသွားရင်တရောင်းသားဆိုပြီးတော့ဖမ်းတဲ့အရာမျိုးဖြစ်ရတာမှန်ပါဗျာဘုံကြီးဆွမ်းကံသွားတော့တရောင်းသားဆိုပြီးတော့ဖမ်းတာပဲမလဲအင်္ဂလာမှာပါဗျာအင်္ဂလာမှာမှန်ပါရှေဘုဇော်ကြီးဥဟာသာဘာအင်္ဂလာမှာဟလာဒေါင်းနေလန်ဆွမ်းကံသွားတာ လန်ဒန်မြို့တောင်းနေလန်ဆွမ်းကံထွက်လိုက်တာတရောင်းနောက်ကပလိကလိုက်ဖမ်းပြီးတော့ရုံးတင်တယ်ဘာမှုလဲလို့မေးလေတော့တရောင်းစားအမှုတဲ့ဘုံကြီးဆွမ်းကံနာမြတ်တရောင်းစားဆိုပြီးတော့လန်ဒန်ကဖမ်းဟောဒီသိန်းကြီးစေနာလဲပြီးတော့သပိတ်နဲ့ဆွမ်းကံရင်ဘာအောင်မလားမှန်ပါဘူးဗျာဟောဒီသိန်းကြီးစေတပတ်လေဟာလန်ဒန်မြို့တဲ့ပါတယ်တကယ်ပတိရူပဒေသစေမှန်ပါဗျာဟုတ်လား အဲ့ဒါတို့အရာဈေးပြေစရာကောင်းတယ်လေညီမနေနဲ့လန်တာဘုန်းကြီးဖမ်းတာဟောဒီရန်ကုန်မြို့ဖမ်းတာအော်ဒီရန်ကုန်မြို့ဘန်းနော်မှန်ပါဗျာအေးဟိုရှင်းတောင်ဆိုတဲ့အရာကတော့ဗားတဲ့တော့ဘုန်းကြီးကိုဘူးသီးစားခြင်းဥချတယ်ပြောတယ်မဟုတ်လားဥချဗျာဥချခိုင်းပါတယ်ဟုတ်ဘုန်းကြီးကဈေးပေးတယ်ရှင်မကြီးဒီကလေးတွေနေမကောင်းလို့ဈေးပေးရေးဈေးလို့ခြင်းဥချဘုန်းကြီးကလည်းပဲဈေးလို့ခြင်းဥချဈ
ဆေးလေးတွေပြေးပြေးဥချခိုင်းနဂါသုံးငါးလောက်ကြောင်းရလာတဲ့ဘုန်းကြီးကဥချခိုင်းရင်လည်းမပြီးဘူးဆေးတလုံးပေးလိုက်သို့ဗုဒ္ဓံတရဏံကိစ္ဆာမိအရှင်မကြီးကဇိုးသွားတယ်ကြီးညိုလို့တော့မဟုတ်ဘူးဆေးလိုချင်တာနဲ့ဆိုတာပဲဆေးကတေရှာငှက်ပြားကလည်းအာကြီးတဲ့အရက်ကိုအိမ်ရှိဘုသူကြီးဘုသူတွေတွဲလောင်းတွဲလောင်းနဲ့ဘုန်းကြီးကသွားပြီးတော့ဟေးအရှင်မငါကြောင်းဟင်းကျက်စားကြလို့နေအိမ်ဘုသူပေးစမ်းဆိုတော့ကိုတော့ဘုသူစားခြင်းဥချာရှိကောင်းမှုမရှိရင်အဲ့ဒီလိုအရာမျိုးမှာဖြစ်မယ်ဆိုတာမှတ်ထားမှန်ပါဗျာရှိကောင်းမှုမရှိရင်အင်္ဂလန်တို့လန်ဒန်တို့အမေရိကန်တို့မှာဖြစ်လိမ့်မယ်လို့မှတ်ထားမှန်ပါဗျာရှိကောင်းမှုမရှိရင်ဂျပန်ပြည်မှာဖြစ်လိမ့်မယ်လို့မှတ်ထားမှန်ပါဗျာဟုတ်လားမှန်ပါဗျာဂျပန်ပြည်ကဘုန်းကြီးတွေကအိမ်တောင်ပြုတယ်မို့လားအိမ်တောင်နဲ့ပါဗျာအေးဒသနာနုတ်တရိယကွာပြီနော်ကွာသွားပါဗျာဗမာပြည်ကသံဃာတော်တွေဖူးရတာနဲ့ဂျပန်ပြည်ကဘုန်းကြီးဖူးရတာနဲ့မကွာဘူးလားကွာတယ်ပါဗျာဒသနာဖူးရတာချင်းရှင်ကျင်တိုင်းရှင်လိုက်ဟောဒီဗမာပြည်ကသံဃာတော်တွေဖူးရတာကအလုံးကိုမျက်နေမျက်ပါဗျာဒသနာနုဒရိယဆိုတာရန်ကုန်မှာရတယ်ဂျပန်ပြည်တူကျွသွားရင်ဘုန်းကြီးဆိုပြီးတော့ဘူးမယ်လို့မကြံလိုက်နဲ့တခါတဲ့ဒကမနဲ့ခလေးနဲ့ပါလာလိမ့်မယ်နောက်ကဘုန်းကြီးအိမ်တော်ပြုတယ်ဟိုတိုင်းပြည်ကနော်ဂျပန်သာသနာပိုင်ကအိမ်တော်ကြီးနဲ့ဗမာပြည်လာဆိုဒဂမလည်းပါတယ်ခလေးတွေလည်းပါတယ်လာလိုက်တာခင်ဗျားတို့ဂျပန်ဘုန်းကြီးတွေဘာဖြစ်လို့အိမ်တော်ပြုတာတုံးလို့ဆိုတော့သာသနာမျိုးဆက်ပြတ်မှာကြောက်လို့အိမ်တော်ပြုရတယ်မှန်ပါဗျာဟာမလေးသာသနာမျိုးဆက်ထားအိမ်တော်ပြုဆက်ရတယ်ဆိုတော့ကဲဘူးလားမှန်ပါဗျဒီတော့ဒဂဆုအောင်ကြီးတို့ဒဂထွန်းညော်ကြီးတို့ဘုန်းကြီးဝှစ်ချင်တော့ကိုကဂျပန်ပြည်ပို့မှာတမားတယ်မေကြီးမှာတော့ဒီသာသနာထုံးကနေလားဒီသာသနာထုံးကနေလားအောင်မလေးအဲ့ဒီသာသနာမျိုးတော့အောင်ဒူရီဒူရီသွားဟောဟောဟုတ်လားဗမာပြည်တဲ့သွေးမလာကြပါနဲ့လို့အဲ့ဒါတောင်းမှရပါပဲမှန်ပါဗျာဒီတော့ယင်ဒါသနာနုဒရိယဘူးရတာချင်းလည်းပဲမတူဘူးဘုန်းကြီးဆိုပေမဲ့ဘူးရတာချင်းတူသေးလားမတူပါဗျာအပြင်းမစရိယမမြတ်သောအကျင့်ကိုကျင့်ကျင်တိုင်းကျင့်နေတဲ့အရာကပုဂ္ဂိုလ်ဖူးရတာနဲ့အပြင်းမစရိယကိုအပြတ်ရှောင်ထားတဲ့ပုဂ္ဂိုလ်တွေကိုဖူးရတာနဲ့မကွာဘူးလားကွာပါဗျာဒသနာနုဒရိယဒီမှာရဘယ်ကယဟန်လဲဟေ့ဆိုရင်ဗမာပြည်ကယဟန်တိဟုကယဟန်ဆိုစိတ်ထဲကိုကြီးညိုလို့သရာတရားကိုပြည့်လို့ယဟန်နေကြွာလာတယ်ဘဲကယဟန်နေလဲဂျပန်ပြည်ကယဟန်ဆိုလက်အုပ်တော်ချီခြင်းတော့
Adhan jaya da jengu, yahan zore adhan jen dao mtubu. Malawa, kya. Daya adhan jaya da, bobiro kwa bile me. Kwa, kya. Lawa na nudriya le kwa jenayin kware. No? Dathana nudriya miya da le kware, dawa na nudriya jaya da le kware. Vekha nudriya jinya da di javya no lebe kware. Kwa jenayin kwa jare. Malawa, kya. Pari Sariya Nudariya Ayyuvati Piyuya Dajabhyan Olebe Kwaadwa Bhabi Bhamabhi Gaso Yen Lampo Dwala Lusha Biro Soka Zani De Shintama Negli Ko Udong Jin Chame Chepambhi Gata Dhanabhain Phongji Ko Udong Jin Chame Kwaabula Lampo Tengan Sone Soka Zani De Koyengli Uchaya Rakama Chumya De Jepang tada nabengah, eidang ne zura, ben lo kudu ya. Bari sariya, nudariya le, kuare. No, lo ju ya da. Mami ne nyaro, ude, di ayam yo, mami ne mu, dobe da gale, jepang bi ga bian la de, luri ga le, jepang bi, mami ne mu, gana gana bian doa jine de. Turu bian doa jine ga ro. Turu bian doa jine, jau shi ma poli. Anupada nudariya amma ya bongyin le kware bia. Kainta yao, engalan lupi ya da, kunaka chintangdu, naka daunandu lupi ya da, chepambi lupi ya da, hori bamabi lupi ya da, shinji. Peya lupi ya da ha, kudu kaumune jitale sura dikwe shin. Anupariya daya chaupane, bisauno ayama lupi ya da ha, shi kaumu shi lupi ta. Anodriya chaupan masire ayam yuma lupiya da ha shikongmu masilu pichare. Mamma, yeah. Dajan do denbi ne do lumyu ha. Shikongmu shire lumyu rui. Anodriya gong chaupan song ne ayam lupiya ya da. Alon shikong shikan jima de bogo de mengalan shire lumyu rui lo nale. Mamma, yeah. Shikongmu masire dilo gong ne ayam beroma pshipu. Jibo bia yaku dama yunno jide deya wajinba deya ho deya na. Yaku ni deya ho deya na saunye ni jada ha. Longe de nika ni bido louta lo. Longe de nika lougan saunye dadi ha. Kaunzwa lougan saunye jim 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 yang shi gong mu. Manika louta dadi kaunzwa lougan saunye jim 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 yang wabali. Shi gong mu. Bobi kata, bonya sura, mana kani hari berbeda, mana ni bonyi do dua biru sekali so, ye di lama home, zani luda, ziri luda, zari luda. Si kau musi do, di ni leh dah biru sonya ya dah, lo mula? Mula dia. Shikamu suraha lunga de bawa bawa dega piudang guma dalin shikamu lu mamane. Lungle bide di di ni dega lute kaumu diha lebe shikamu be. Lungle bide lari lari ga luke de kaundo alu kaundo abyo kaundo ajan diha shikamu be. Mani ga kaunso alu kaunso abyo kaunso ajan ye diga ni ga ni lan sin zayin. Mani ga kaundo alu ha shikamu bibi. Mana bayangkan kaum kaum luda ku negri ini agam dua yang mana bayangkan kaum tu luda di si kaum muzik. Mama dia. Lalu biar bawa dekku dekku ibu muncat. Mama dia. Lalu biar bawa dekku dekku si kaum mulu agam muncat yang ayah bobi kita hidup dengki makemu. Mama dia. No. Zili yang kaum tu oh si ka kudu di mialu lengan dek bawa ka kudu di mialu. Hola. Mama. Ah, yaru di tepi, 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 lalai dah. Longa de bawa kanga si kaum musilu. Aku luka hari do, golumnya nalu apa lagi? Di bawa luka insangnya dah hari do, bapa masih zaruh. Mama. Oh, longa de bawa si aku bongchan ini. Longa de bawa kah belau be kange kange. Di bawa kau awam mana ini di lutu de bap. Lutu de lah, kaya. Yaru deku ya dah. Si kaum belau bersih kalau berjojo di bawah nyangwaria masih yang dilu jamah be. Jamah, jamah.
ရှင်းကောင်းမှုဆိုတာကမျိုးစေ့မြတ်တာဖြစ်တယ်မှန်ပါဉာဏ်ဝရိယဆိုတာကမြေနဲ့ရေနဲ့တူပါတယ်မှန်ပါရှင်းကောင်းမှုဆိုတာကမျိုးစေ့ပါဗျာမျိုးစေ့ဉာဏ်ဝရိယကရေနဲ့ပြေပါဗျာရေနဲ့မြေကောင်းမှုဆိုတာဘယ်တော့ပဲရှိနေနေအဲ့ဒီကောင်းမှုကိုဉာဏ်ဝရိယအကူအညီမပေးရင်ဒီပုဂ္ဂိုလ်မချမ်းသာမချမ်းသာနိုင်ပါဘူးခင်ဗျာကောင်းမှုကုသိုလ်စေရနာဆိုတာကမျိုးစေ့နဲ့တူတယ်မျိုးစေ့ကိုမြေကြီးပေါ်မှာကျဲထားမယ်မြေကြီးကအချောက်တဲကြီးဆိုရင်ပေါ့မလားမပေါ့နိုင်ပါဘူးခင်ဗျာမျိုးစေ့တစ်ခုမြေကြီးပေါ်ကျဲမြေကြီးအချောက်တဲဆိုရင်မပေါ့ဘူးရေကလေးလောင်းမှပေါ့တယ်မှန်ပါဗျာမြေကြီးလုံးဝမပါဘူးတဲ့မျိုးစေ့ကိုရေအိုးတဲ့ထဲစိန်ထားရင်လည်းပဲမပေါက်ဘူးပေါက်ကြပါလားခင်ဗျာပေါက်လာတယ်ဆိုရင်လည်းပဲသေသွားမှာပဲမှန်ပါရေကြီးတန်တန်နဲ့လည်းဒီမျိုးစေ့မပေါက်ဘူးမြေကြီးတန်တန်နဲ့လည်းပဲမပေါက်ဘူးမျိုးရေမြေရေရေရေဒီသုံးခုပေါင်းဆက်တော်မှာအပင်လေးပေါက်လာတာမှန်ပါဗျာဒါကြောင့်ဗုဒ္ဓကပုပ္ပေကတပုံညတံမှာကံဉဏ်ဝရိယ၃မျိုးလုံးကိုယူပါ။အာဟောဘာကိုယူရ?ကံဉဏ်ဝရိယ၃မျိုးလုံးကိုယူရမှာပါဗျာ။ကံဆိုသည်ကရှိကောင်းမှုဉာဏ်ဝရိယဆိုတာကယခုဘဝမြေနဲ့ရေအထောက်အပံ့ဟုတ်လား?မှန်ပါဗျာ။မြေကြီးပေါ်မှာမျိုးစေ့ချမယ်။မျိုးစေးလေးမြေကြီးပေါ်ချမ်းပြီးရင်ရေကလေးလောင်းလိုက်မယ်ဆိုရင်အညောင်းကလေးထွက်ပြီးတော့လာလိုက်မယ်ဒီတိုင်းပါပဲကံစေရနာဆိုတဲ့မျိုးစေးကိုကံစေရနာဆိုတဲ့မျိုးစေးကိုဉာဏ်ဒီဟူသောမြေကြီးပေါ်မှာကျေဉာဏ်ဒီဟူသောမြေကြီးပေါ်မှာကျေဝရိယဆိုတဲ့ရေကလေးမကြမကြပဲ့ပြန်းပဲ့ပြန်းပြီးတော့ပြေးပါဉာဏ်ဝရိယဉာဏ်ဆိုတာကမြေကြီးเนาะမှန်ပါဗျာဉာဏ်ဆိုတာကမြေကြီးမြေဩဇာကောင်းတဲ့မြေကြီးမြေဩဇာကောင်းတဲ့မြေကြီးနဲ့တူလက်သောသောဉာဏ်ပေါ်မှာကံဆိုတဲ့မျိုးစေ့ကိုကျဲပါဝရိယဆိုတာရေစင်းကျန်းတဲ့မကြမကြပဲ့ပြန်းပဲ့ပြန်းပြေးလိုက်မယ်ဆိုရင်ဒီချိန်တခါပြန်းယုံနေလည်းပဲမပေါ့ဘူးမကြမကြပြန်းရမယ်မှန်ပါဗျာဒါကြောင့်မှတ်ပြီးတော့ဉာဏ်ဆိုတာကမြေကြီးပါကံဆိုတာကမျိုးစေ့ပါဝရိယဆိုတာကရည်ကလေးမကြမကြဖြန့်ရတာအဲ့ဒီသုံးခုစုံသွားတာကိုပုပ္ပေကတပုံညမင်္ဂလာကုသိုလ်စေရနာတစ်ခုတည်းနဲ့မပြီးဘူးเนาะဉာဏ်ဝရိယပါမှပြီးတယ်မှန်ပါပါတယ်ဒါကြောင့်ပုပ္ပေကတပုံညတာသာရှင်းကပြုထမ်းခဲ့တဲ့ကံဉဏ်ဝရိယနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ရဖြစ်သည်လီအတ္တရှိပါပေ၏ဧတံသူကဲ့သို့ရှိငါပြုတတ်တဲ့ကံဉဏ်ဝရိယပြည့်စုံနေတဲ့ပုဂ္ဂိုလ်ရဘဝကိုပုဂ္ဂိုလ်ရဖြစ်ကိုဩတ္တမံကောင်းမြတ်သောမင်္ဂလံမင်္ဂလာရှိပါပေ၏ဟု၏မင်္ဂလာမိပါပေ၏ဟု၍တောင်းမေသိန်းတရားဓမ္မပေါင်းသူတော်ကောင်းတို့သည်ဓာရီထာကောင်းစွာမသွေမှတ်သားကြပေကုန်ရသတည်းဆိုရမယ်ရှေးကောင်းမှုများရှေးကောင်းမှုများရှိလေညာရှိလေညာမတ်သာမင်္ဂလာမတ်သာမင်္ဂလာရှေးကောင်းမှုများရှေးကောင်းမှုများရှိလေညာရှိလေညာမတ်သာမင်္ဂလာမတ်သာမင်္ဂလာရှေးကောင်းမှုများရှေးကောင်းမှုများရှိလေညာရှိလေညာမသာမင်္ဂလာမသာမင်္ဂလာသို့ရှိကောင်းမှုများရှိလေညာမသာမင်္ဂလာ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 ဆိုတဲ့အဲမှာကံဉဏ်ဝရိယ၃မျိုးလို့ကိုထည့်ပြီးတော့ယူဖို့ရမမေးကြနဲ့မှန်ပါပါကံဉဏ်ဝရိယ၃မျိုးစလုံးထည့်ယူဖို့မမေးလိုက်ကြနဲ့နော်မှန်ပါပါခလုတ်တိုက်လိုက်တဲ့ကံမကောင်းဘူးဇ
young look on that and I can't count it. Young warrior, a cold peta. Near the garden, zilly young gongle can count it. Yaru de la Viano le can count it. Nyane warrior, a go long and chinny chicken. Eddie Lumabizi, Gangoji, young beetle, the carre, Gambala, Gondes, who beetle, Gamujo, Amy, Dilu Vesaya. Gangalita, his old Bama, Melobene, Gamujo, Amy, Majiwa, who, Nyanwaria, Payate. Nyambala, Begonini, Gambala, Begonini, Waria, Malaysia, Majiwa, who. Wariyane gane belobe kaung ni ni nyam ma shi yin wariya thama ye juza jet di ha akou long pye si da be nyam so da pe nyam so da pe ba khya kan so da ga le wariya so da ga det det ye pe ye le ye ba na khu le pu ba khya lo det ba de le ma ye de me twa de no Lotte Mabare, Lady Hajire, Bema, you. Yezi, Miodame, San Yiga, Digis, and the Lion, Miode Lame, the Lover Yoshi, I yell with Odwani, Lady May, Lotte Mabaye. Eh, Lega Leve, Lig, where's he, my business? Baba, be ya? Lego, Zido, see that Lig, where's he, see me, Leve, Doroja, Yiri, when Baya, and Paya. Doroja Yidi went look by Yayan Paya Yenzo Hamja. Ligwaji Mabizi, eh? So that I sit in a Zuji, Kajima Dwajan, eh? Sit in a Masone, sit in a Gombazi, Ligwaji Moldovo. Waria Babazi, live all at that baby, Lord, that let me zone. Hola. Lord, then I did that nigga, Lord, and now got bears or that tame a buy in Kayima doing the bears or that a tingly buy a man, Yango Solude. See, then I zure Ganda Yaga Line, do that. Hola. Waria Zura got Lord, then do that. Nyan Zura got Bennett, do that. Benegule. Live or see. Lord, that go kind. Begling that team, you know, Yibin Jejima, Dwani, the Kayide, Sura, Hodi, Miamoka, Barita Bay. Don't be the Yibin Jejima, Lenda Bodhi, do that, Yibin Jejima, legally doesn't a Kayiduanija. Leg Wajin and Madwajan, eh, Sidena Gongja, Bazi. Waria, Babazi, Lord, that less the one me. Nyanle Babazi. Bene Tayame. Era Bobi Gada Bunyada, Mengalaya, a Dibego, Dilu Malibado. No? She gone Muzura, a Dibawaji Bumajana, Dibawa, the Leo Lugo, on Ganyan Wuri and a Juza Geda, Manamia, she gone Muji Bet. Yakubawa, Juza Lirimia, Ganyan Wuri, do ye, Piso Muzi. She come moon at this zone, so yade at the Boguma, Mengala, she ni be look. Bobby got up, Bonyada, Mengala, the Kanya Waria, Loma, Velo, the Malibado. Hola Mengala Benemuya Benemu Biwa, go long Bida. Kevin Adiwanaza Balan Bida. Bandida Deva na mengala bide. Bozaza bozaniya mengala bide. Badiru badida wada mengala bide. Bobe gada bunyada mengala. Bada kula. Madhu haabya. Adada ma bandidigo bunyika jeje vyojine. Hala. Adada ma bandidivi bobe gada bunyada ne sepido nere adweja dugu kajeje vyoa. Dajong, Bobby Gada, Bunya Dago, the Lau Beta. Ada the Mabanidigo, the Boboyan, or Bobby Gada, Bunya da Soda. Ada the Mabanidiga, Twalada, Lutiab. Ada the Mabanidiza, Mimi Yako, no Saint who comes to Ataya, Jindili. Adi Shiva, Eda, Mimi Yako, no Saint who comes to Ataya, Jingo.
ဩတမံကောင်းမြတ်သောမင်္ဂလာမင်္ဂလာမိဘပေ၏ဟူ၍တောင်းမေသင်္ဒဂရမပေါင်းသူတော်ကောင်းတို့သည်ဒါရီထာကောင်းစွာမသွေမသားကြပြီကုန်ရသည်။ အတ္တသမ္မာပဏိတိမိမိရဲ့ကိုယ်မိမိရဲ့စိတ်ကိုကောင်းစွာထားနိုင်ခြင်းသည်မင်္ဂလာတစ်ခုဖြစ်တယ်။အယဘယ်လိုပဲကောင်းနေနေပฏิရူပလက္ခဏာနဲ့ဘယ်လိုပဲပြည့်စုံတဲ့အယမှာဖြစ်ဖြစ်ပฏิရူပလက္ခဏာနဲ့ပြည့်စုံသောအယကောင်းမှာဘလောက်ပဲလူကောင်းသူကောင်းဖြစ်နေနေ ကိုယ်ကိုယ်ကောင်းကောင်းမထင်းတဲ့ပုဂ္ဂိုလ်ဒီအယကောင်းမှာသူမကြည့်ပါဘူးမှန်ပါအယဘလောက်ကောင်းနေနေကိုယ်စိတ်ကိုယ်ကိုယ်ကောင်းစွာမထင်းတဲ့ပုဂ္ဂိုလ်ဒီထိုအယကောင်းမှာမကြည့်ပါနိုင်ဘူးမှန်ပါဗျာအယကောင်းခြင်းတိုင်းကောင်းနေပါစေကိုယ်ကမကောင်းရင်ထိုအယကောင်းပြီထိုပုဂ္ဂိုလ်အကောင်းကျိုးမပေးနိုင်တော့ဘူးမှန်ပါဗျာသဘောကျရဲ့လားသဘောကျပါ အရာကောင်းခြင်းတိုင်းကောင်းနေပါစေပฏิရူပဒေသမှန်ပါခြေရှင်တိုင်းဖြစ်နေပါစေတရားနေတဲ့ပုဂ္ဂိုလ်ကကောင်းအောင်မနေရင်ထိုအရာကောင်းကတို့ပုဂ္ဂိုလ်ကိုကျေးဇူးပြုလိမ့်မယ်မဟုတ်တော့မပြုတော့ပါဗျာထိုပုဂ္ဂိုလ်ကလည်းပဲထိုအရာကိုဘာမှပြန်ပြီးတော့ကျေးဇူးပြုလိမ့်မယ်မဟုတ်ဘူးမှန်ပါဗျာတဲ့အင်ကြီးအကြတဲ့မှာတဲကုတ်ကလေးတစ်လုံးရောက်နေတာနဲ့တဲတူတယ် တဲ့အင်ကြီးတွေကအဲ့ဒီတဲကုတ်ကြည်ကြည်ပြီးတော့စိတ်ထဲမှချမ်းသာဘူးဘယ်တော့မှမီးလောင်မလဲဘယ်တော့မှမီးလောင်မလဲဒီလိုဖြစ်နေမို့လားမှန်ပါဗျာအေးအယကောင်းလူကောင်းသူကောင်းနေရဲ့အကြမ်းမှာအတ္တသမာပဏိတိဆက်ပြတ်နေတဲ့လူတယောက်များရောက်လာရင်အဲ့ဒီတရားလုံးမချမ်းသာကြတော့ဘူးတဲကုတ်ကလေးကအင်ကြီးတွေမီးကူးလောင်သလိုပဲအတ္တသမာပဏိတိမင်္ဂလာပြည့်တဲ့ပုဂ္ဂိုလ်ဟာခြားပုဂ္ဂိုလ
လာရှေကောင်းမှုဘလောက်ပဲရှိရှိပညာရှိသူတော်ကောင်းတွေနဲ့ဘလောက်ပဲပေါင်းပေါင်းပညာရှိသူတော်ကောင်းတွေနဲ့ဘလောက်ပဲပေါင်းပေါင်းသူနေတဲ့အရာကဘလောက်ပဲကောင်းကောင်းသူရဲ့ရှေကံလေးကဘလောက်ပဲကောင်းကောင်းယခုဘဝအတ္တသမပဏိတိမရှိရင်ဒီပုဂ္ဂိုလ်ဆင်းရဲရှာပြီအတ္တသမပဏိတိဒီအလွန်တရာအရေးကြီးတဲ့မင်္ဂလာဖြစ်လာတဲ့ဒီတော့အတ္တကတာဆရာတော်ပြောတဲ့အတိုင်းပြောရအောင်ပဲဆိုလို့ရှိရင်အတ္တနံမိမိကိုယ်ကိုဒုသီလသီလမရှိ၍နေတော့သီလပြည့်စည်၍နေတော့အတ္တနံမိမိကိုယ်ကိုသီလစသီလနဲ့လည်းပဲပဋိဒါပိဋိစောင့်တည်စေ၏အယံဤသီလမရှိတဲ့မိမိကိုယ်ကိုသီလနဲ့တည်စေခြင်းကိုအတ္တသမပဏိတိတိအတ္တသမပဏိတိဟူ၍ဩဇတိမௌချာကိမ့်ပေသုသင်ပါပေတော့တတိအတ္တကတ္တဆိုတဲ့ဇဂယမြတ်စွာဘုရားကတိသီလ၌မတည်သေးသောမိမိကိုယ်ကိုသီလ၌ပြီးအောင်ထိန်ချောင်ပေးနိုင်ရင်အတ္တသမာပဏိတိပဲမှန်ပါဗျာကိုသီလမတည်သေးဘူးဩငါသီလမရှိဘူးဟဲ့ငါသီလရှိအောင်ထိန်လိုက်မယ်ဆိုရင်အတ္တသမာပဏိတိဖြစ်တယ်လို့ဆိုပါတယ်မှန်ပါဗျာသီလဆိုတော့ဘုန်းကြီးကျောင်းတန်ပါတယ်မှန်ပါငါကိုချင်းတရားတွေပြက်နေတယ်ဆိုမှဒါအယတ်ထဲကစကားရှင်းသွားပါဘူးငါကိုရှင်တရားတွေပြင့်နေတယ်ငါကိုရှင်တရားငါကောင်းအောင်ထိမ့်လိုက်မယ်ဆိုရင်အဲ့ဒါအတ္တသမပဏိတိဖြစ်သွားပြီမှန်ပါဗျာတကူကရှိပြီးသားကိုရှင်တရားအကုန်လုံးဖြည့်စည်းပလိုက်ပြီဆိုရင်အတ္တသမပဏိတိပြက်သွားတယ်မှန်ပါဗျာဒါတကရာပြောတဲ့အချက်တစ်ခုနော်မှန်ပါဗျာအတ္တနာမိမိကိုဝဒုသီလသီလမရှိသီကိုသီလသီလနဲ့ပဋိဒါပိဋိတည်စေ၏အယံဤသီလမရှိတဲ့မိမိကိုယ်ကိုသီလနဲ့စောင့်တည်စေခြင်းသည်အတ္တသမပဏိတိအတ္တသမပဏိတိမိပါပေ၏ဒါနံပါတ်၁အချက်ဤနံပါတ်ဆိုတဲ့ဇဂါယကိုပါဠိဇဂဒုပိဒရဲ့နှုတ်ထဲရောက်ဖို့ခက်တယ်ဒုပိဒနှုတ်ထဲရောက်လွယ်အောင်ဆိုတာဆိုရမယ်သီလကိညာသီလကိညာ
မိမိအားတိထားသီလမှာသီလကိညာမိမိအားတိထားသီလမှာသီလကိညာမိမိအားတိထားသီလမှာဆိုလိုက်သီလကင်းနေတယ်မိမိကိုယ်ကိုသီလနဲ့တည်အောင်ပြုပြင်နိုင်ကြမယ်ဆိုရင်အတ္တသမပဏိတိတခုရတယ်။နောက်တစ်ခါအသတ္တိယံအတ္တနံသတ္တသမ္ပဒါယပဋိဌာပိတိအသတ္တိယံသရတရားကင်းကွာ၍နေသောအတ္တနံမိမိကိုယ်ကိုသတ္တသမ္ပဒါယသရတရားနဲ့ပြည့်စုံခြင်းနဲ့ပဋိဌာပိတိတည်ပါစေ၏။အယံဤတရာတရားမရှိတဲ့မိမိကိုယ်ကိုယ်တရာတရားဖြစ်အောင်ပြုပြင်၍လာခြင်းပြုပြင်၍နေခြင်းသည်အတ္တသမပဏိတိတိအတ္တသမပဏိတိမြည်ပါれလို့ဩဇတိမုတ်ချံကိန်းသည်သုသင့်ပါ၏တော့တည်းသာဓုသာဓုတရာတရားမရှိတဲ့မိမိကိုယ်ကိုယ်သရတရား၌တီအောင်ပြုပြင်လိုက်ရင်အတ္တသမာပဏိတိမှန်ပါဗျာငါသရတရားမရှိဘူးသရတရားတွေဖြစ်အောင်ငါကြိုးစားမယ်လို့ကြိုးစားကြိုးစားနေသရတရား၌တီသွားပြီဆိုရင်သရနဲ့ပြည့်စုံခဲ့ရင်အတ္တသမာပဏိတိဖြစ်တယ်မှန်ပါဗျာရှိပြီးသားသရတရားတွေခေါင်းမသွားရင်အတ္တသမာပဏိတိပြည့်ကြောမှန်ပါဗျာတဒါဟုတ်လားအရာဆိုတာဟာအရာတည်းပြောတော့ယုံကြည်ချက်ဘာသာရေးနဲ့ပတ်သက်တဲ့ယုံကြည်ချက်ကိုမှမပြည့်စုံသေးရင်အဲ့ဒီဘာသာရေးနဲ့ပတ်သက်တဲ့ယုံကြည်ချက်ကိုခိုင်မြဲအောင်ပြုလုပ်ထားမှအတ္တသမပဏိတိဖြစ်တယ်မှန်ပါဗျာသောသောကရှိပြီးသားဘာသာရေးယုံကြည်ချက်တွေတပြည့်ပြည့်နဲ့ခေါင်းပါခေါင်းပါပြီးတော့သွားတယ်ဆိုရင်အတ္တသမပဏိတိပြည့်တယ်မှန်ပါမိမိဘာသာရေလို့မဆိုဘူးပေါ့ကိုယ်ဘာသာနဲ့ကိုဒါလုပ်ကြရမှာပဲဟုတ်လားဘာသာအတွက်ယုံကြည်ချက်ကိုခိုင်မြဲအောင်ထိန်းထားနိုင်ကြရင်အတ္တသမပဏိတိပဲဘာသာတရားအတွက်ယုံကြည်ချက်ခိုင်မြဲမှုမရှိရင်ဟဲ့ဒီပုဂ္ဂိုလ်အတ္တသမပဏိတိမရှိဘူးဒီလိုလားတဲ့ဘုရားအပေါ်မှာရှိနေတဲ့ယုံကြည်ချက်တရားအပေါ်မှာရှိနေတဲ့ယုံကြည်ချက်၊သံဃာအပေါ်မှာရှိနေတဲ့ယုံကြည်ချက်ဤယုံကြည်ချက်တွေမပြည့်အောင်ထိန်းထားနိုင်ရင်အတ္တသမပဏိတိနဲ့ပြည့်စုံကြတယ်။ဘုရားအပေါ်မှာယုံကြည်မှုတွေတနေ့တခြားခေါင်းပါတရားနဲ့သံဃာအပေါ်မှာယုံကြည်မှုတွေတနေ့တခြားခေါင်းပါခေါင်းပါသွားကြမယ်ဆိုရင်အတ္တသမပဏိတိပြည့်တယ်။မင်္ဂလာမရှိတဲ့လူဘုရားတရားသံဃာပေါ်မှာယုံကြည်မှုတွေဒီနေ့တခြားပြည့်ပြတ်သွားရင်အတ္တသမပဏိတိမင်္ဂလာပြည့်တယ်တဲ့မင်္ဂလာမရှိတဲ့လူဆိုတာအဲ့ဒီလူပဲမှန်ပါဗျာဘာသာရေးနဲ့သာသနာရေးနဲ့ပတ်သက်လို့ယုံကြည်ချက်ကိုပြောရင်နိုင်ငံရေးနဲ့ပတ်သက်တဲ့ယုံကြည်ချက်လည်းဒီလိုပဲယူရမှာမှန်ပါဗျာနိုင်ငံအပေါ်မှာစိုးစောကထားတဲ့ယုံကြည်ချက်တွေဟာယခုအခါပြည့်စည်ကုန်ပြီဆိုရင်ဒီပုဂ္ဂိုလ်ဟာအတ္တသမပဏိတိမရှိဘူးမင်္ဂလာမရှိတဲ့လူဆိုရမယ်လွတ်လပ်ရေးမရခင်တုန်းကယုံကြည်ချက်တစ်မျိုးလွတ်လပ်ရေးရပြီးတဲ့အခါယုံကြည်ချက်တစ်မျိုးဆိုရင်ဟုတ်လားမှန်ပါလွတ်လပ်ရေးမရခင်တုန်းကတော့ဒုတိယပြည်ကြီးလွတ်လပ်ဖို့ဒီလိုမှန်ပါလွတ်လပ်ရေးရလည်းပြီးရောငါစားဖို့ဆိုတော့အဲ့ဒါအတ္တသမပဏိတိပြက်တာယုံကြည်ချက်ပြောင်းသွားတယ်မဟုတ်လားမှန်ပါမှန်ပါဗျာတိုင်းပြည်နဲ့လူမျိုးပေါ်မှာထားခဲ့တဲ့ငကိုကယုံကြည်ချက်တွေဟာယခုအခါမရှိတော့ဘူးဆိုခဲ့ရင်ဒုပုဂ္ဂိုလ်တွေအတ္တသမပဏိတိဆက်ပြက်ပြီမင်္ဂလာမရှိတဲ့လူတွေလို့ဆိုနိုင်တယ်မှန်ပါဗျာဟိုတုန်းကအင်္ဂလိပ်လဲအောက်ဂျပန်လဲအောက်တုန်းကဒုတိုင်းပြည်ဒုလူမျိုးဒုဘာသာဒုသာသနာအတွေ့ဆိုလို့အသက်စွန့်ပြီးတော့ဆောင်ရွက်တယ်လို့
ယခုအချိန်ခါမှာလည်းပဲတို့လူမျိုးတို့တိုင်းပြည်တို့ဘာသာတို့သာသနာအတွက်ဟိဆိုတဲ့ယုံကြည်ချက်တွေဟာတိုးတက်ခိုင်မြဲနေကြအောင်မယ်ဆိုရင်တို့ပုဂ္ဂိုလ်များမှာအတ္တသမပဏိတိမင်္ဂလာနဲ့ပြည့်စုံတယ်လို့ဆိုရမယ်။မှန်ပါဗျာ။ဒါကြောင့်သရဂုတီနေရာချင်းအပြင်နှစ်မျိုးသာမှတ်ကြပါတော့။ဟုတ်လား။မှန်ပါဗျာ။ဘာသာသာသနာအတွက်ယုံကြည်ချက်တိုင်းပြည်နဲ့လူမျိုးအတွက်ယုံကြည်ချက်အဲ့ဒီယုံကြည်ချက်တွေနှကိုရှိထားတာတွေပြည့်ကုန်ရင်အတ္တသမပဏိတိပြည့်တာ။နဂုကရှိထားတဲ့တို့တက်လာခဲ့တယ်ဆိုရင်အတ္တသမပဏိတိမင်္ဂလာပြည့်စုံလာကြတာဒါကိုအတ္တကတာဆရာတော်ကြီးကပြောတယ်အတ္တနံမိမိကိုယ်ကိုအတ္တနံမိမိကိုယ်ကိုအတ္တဒီယံယုံကြည်ချက်မရှိသည်ကိုဝါယုံကြည်ချက်မရှိသောအတ္တနံမိမိကိုယ်ကိုသတ္တသမ္ပဒါယယုံကြည်ခြင်းနှင့်ပြည့်စုံပါစေခြင်းအကျိုးငါသတ္တယသရတရားနှင့်ပဋိဒါပိတိစောက်တည်စေ၏ပဋိဒါပိတိတည်စေလေတော့အယံဤယုံကြည်ခြင်းမရှိတဲ့မိမိကိုယ်ကိုယုံကြည်ခြင်းမခိုင်မြဲတဲ့မိမိကိုယ်ကိုယုံကြည်ခြင်းခိုင်မြဲအောင်ထိန်ကြောင်ဆောင်ရှောင်းနိုင်ကြခြင်းကိုအတ္တသမပဏိတိတိအတ္တသမပဏိတိပါပဲဟူ၍ဩဇတိမုန်ချာကိမ့်တယ်ဆိုသင်ပါပြီတော့တတိဘာလို့ပရိသတ်ယုံကြည်ချက်ဒီခိုင်မြဲမစင်တော့လောကီဘက်ကယုံကြည်ချက်လောကုသဘက်ကယုံကြည်ချက်ဟုတ်လားမှန်ပါဗျာယုံကြည်ချက်နှမျိုးစလုံးခိုင်မြဲမှဒီပုဂ္ဂိုလ်ဟာအတ္တသမပဏိတိမိမိကိုနှုတ်စိတ်ကိုကောင်းစွာထိန်းနိုင်တဲ့ပုဂ္ဂိုလ်ခေါ်တယ်။ယုံကြည်ချက်မရှိဘဲနဲ့လုံနေရင်အတ္တသမပဏိတိမင်္ဂလာပြည့်ပြီဒီတိုင်းပြီဒီလူမျိုးမကြီးပွားဘူး။ဟုတ်လား။မင်္ဂလာတရားသည်ကြီးပွားဖို့မင်္ဂလာပြည့်ရင်ပြည့်စည်းဖို့ဆိုတာမှတ်ထား။အတ္တသမပဏိတိမိမိရဲ့ယုံကြည်ချက်ကိုဖျက်မပြင်းနဲ့ဟုတ်လားမှန်ပါဗျာဘာသာသာသနာအတွက်ယုံကြည်ချက်မဖျက်နဲ့မိမိရဲ့တယောက်ကောင်းသံဃာမလွတ်မြောက်ကြောင်းအတွက်ယုံကြည်ချက်မဖျက်နဲ့နိုင်ငံနဲ့လူမျိုးကြီးပွားစေရမယ်ဟဲ့ဆိုတဲ့စိတ်ဓာတ်ဒီမဖျက်နဲ့မိမိတယောက်ကောင်းသံဃာမလွတ်မြောက်အောင်ကြိုးပမ်းမယ်ယုံကြည်ချက်လည်းမဖျက်နဲ့ဒါကကိုယ်အရေးဒါကမှန်ပါဟုတ်လားမှန်ပါမိမိတယောက်တရားအားထုတ်သံဃာမလွတ်မြောက်ဖို့ဒီယုံကြည်ချက်မဖြစ်နဲ့ဒါလည်းပဲကိုယ်အရေးလို့မှတ်တာမှန်ပါဩပရိယပฏิပါပฏิဝိဒဒီသာသနာဒီတိုင်းပြီးစီကားဖို့ဒီယုံကြည်ချက်လည်းမဖြစ်နဲ့ဟုတ်လားမှန်ပါအဲ့ဒါကသာသနာရေးဘယ်နှပါလဲအရေးတိုင်းပြည်အရေးရကိုယ်အရေးရသာသနာအရေးရဒီအရေးသုံးခုရဲ့အပေါ်မှာဆောင်ရွက်မယ်ဟဲ့ဆိုတဲ့ယုံကြည်ချက်ကိုမပြည့်စည်စေနဲ့မှန်ပါဗျာအာတတိယံယုံကြည်ချက်မရှိသေးသောအတ္တနာမိမိကိုယ်ကိုသတ္တသမ္ပဒါယယုံကြည်မှုနဲ့ပြည့်စုံပါစေခြင်းအကျိုးငါဝါသတ္တသမ္ပဒါယယုံကြည်ချက်နဲ့ပြည့်စုံခြင်း၌ပဋိဌာပေတိကောင်းစွာဆောက်တည်စေလေတော့၏အိယံဤယုံကြည်ချက်နဲ့ပြည့်စုံအောင်မိမိကိုယ်ကိုထိမ့်သိမ်းဆောင်ရှောက်ခြင်းကအတ္တသမပဏိတိတိအတ္တသမပဏိတိပါပဲဟူ၍ဩဇတိမုတ်ချာကိမ့်သေးဆိုသင်ပါပြီတော့တတိဆိုလိုက်ပါဗဒာနိဗ္ဗာန်ဗဒာနိဗ္ဗာန်မိမိအားတိထာသဒ္ဓမာတိထာသဒ္ဓမာဗဒာနိဗ္ဗာန်မိမိအားတိထာသဒ္ဓမာတိထာသဒ္ဓမာဗဒာနိဗ္ဗာန်မိမိအားတိထာသဒ္ဓမာဆိုလိုက်ဗဒာနိဗ္ဗာန်မိမိသာတိသာသဒ္ဓမာဗဒာနိဗ္ဗာန်မိမိသာတိသာသဒ္ဓမာဗဒာ
အဒသမပန္တိကြီးနဲ့ပတ်သက်လို့နှစ်ချက်ရပြီနော်မှန်ပါပါကိုရင်တရားမပြည့်စုံသေးတဲ့မိမိကိုယ်ကိုကိုရင်တရားနဲ့ပြည့်စုံအောင်ထိန်းထားယုံကြည်ချက်မခိုင်မြဲသေးတဲ့မိမိကိုယ်ကိုယုံကြည်ချက်ခိုင်မြဲအောင်ထိန်းထားခိုင်ရှိပြီးသားကိုရင်တရားမပြည့်အောင်ထိန်းထားရှိပြီးသားယုံကြည်ချက်မပြည့်အောင်ထိန်းထားအဒသမပဏိတိနောက်တစ်ခါမေဇရိယံတမျောဝန်တို့၍နေသောအတ္တနာမိမိကိုယ်ကိုစာကသမ္ပဒါယစာကနဲ့ပြည့်စုံစေခြင်းဟာစာကသမ္ပဒါယစာကဆိုရယ်ဘေးကမ်းမှုနဲ့ပြည့်စုံစေခြင်း၌ပဋိဒါဘေတိကောင်းသာမသေးတည်စီပါပေတော့အယံဤကဲ့သို့မေဇရိယဖြစ်နေတဲ့မိမိရဲ့စိတ်ဓာတ်တွေကိုစာကလုပ်ငန်းမှာပြည့်စုံအောင်တည်တွန်းပေးခြင်းလည်းပဲအဒသမပဏိတိတိအဒသမပဏိတိမိပါပေတယ်လို့ဩဇတိမုတ်ချာကိမ့်သည်သုသင်ပါပြီတော့တည်းဒုဇာကစာကဘာပါလေစာကပါဗျာစာကဆိုတာစွန့်လွတ်တာမှန်ပါဗျာစွန့်လွတ်ပုံသည်ဒီနေရာမိမိရဲ့ပစ္စည်းတွေကိုစွန့်လွတ်ထားရဲ့အသက်နဲ့ခန္ဓာကိုစွန့်လွတ်ထားရဲ့ဘယ်နှမျိုးလဲနှမျိုးပါဗျာသီလသမာဓိပညာဒီဘာသာရေးသာသနာရေးလုပ်ငန်းအတွေ့ပစ္စည်းလဲစွန့်ရဲတယ်အသက်လဲစွန့်ရဲတယ်ဒါဘုရားလုံးစိတ်ဓာတ်เนาะအာသာသာသနာအတွက်ပစ္စည်းလဲစွန့်ရဲတယ်အသက်လဲစွန့်ရဲတယ်စာကဘာသာသာသနာအတွက်မဟုတ်သေးဘူးတန်းပြင်းတဲ့လူမျိုးအတွက်ပစ္စည်းတွေလဲစွန့်ရဲတယ်သံမယလဲစွန့်ရဲတယ်အသက်ပါစွန့်ရဲတယ်စာကမှန်ပါဘုရားလောင်းစိတ်တက်ကြီးပဲမှန်ပါဘုရားအသက်နဲ့ခန္ဓာစွန့်ဖို့ဆိုတာမလွယ်ဘူးပစ္စည်းသာစွန့်ရင်စွန့်မှာမလွယ်ပါဘုရားနော်တိုင်းပြည်နဲ့လူမျိုးအတွက်သက်ပါစွန့်သွားကြတဲ့အာဇာနည်ပုဂ္ဂိုလ်တွေကဘုန်းကြီးတို့တိုင်းပြည်မှာမှတ်တမ်းတင်ခံရတာရောမှတ်တမ်းအတင်မခံရတာတွေရောအများကြီးရှိလိမ့်မယ်အများကြီးပါဗျာစာကဘာပါလဲစာကပါဗျာအသက်နဲ့ခန္ဓာကိုတိုင်းပြည်နဲ့လူမျိုးအတွက်မစွန့်ရဲသေးဘူးဆိုလို့ရှိရင်စွန့်ရဲအောင်ကိုယ်စိတ်ကိုကိုယ်ပြုပြင်ယူကြမှန်ပါဗျာစာကသမ္ပဒါလွယ်တော့မလွယ်ဘူးเนาะမလွယ်ပါဘူးမလွယ်တာကိုမလုပ်ဘူးဆိုလဲဘယ်တော့မှဖြစ်မှာမဟုတ်ဖြစ်နိုင်ပါဘူးဒါတော့အတိတ်ပြည်နဲ့လူမျိုးတွေသက်လဲစွန့်မယ်ပစ္စည်းလဲစွန့်မယ်သာမရပါစွန့်မယ်ဟိဆိုတဲ့ဒီစိတ်မျိုးကိုမွေးထားဒါစာကသမ္ပဒါဟုတ်လားမှန်ပါဘူးဩဒါနမှုအတွက်သီလစောက်တည်တဲ့အတွက်ဒါနမှုအတွက်ပစ္စည်းတွေကုန်တယ်ကုန်ခြင်းနဲ့ကုန်မစီဟာသံလူပွားကြီးတွေရှင်တွေငါတို့သေးချင်းသေးသောပါစီဟဲ့အသက်ပါစွန့်တာသီလဆောက်တည်နေတယ်ညစာမစားရဘူးလေထိုးလို့သေးသောမယ်သေပါစီဟဲ့အသက်ပါစွန့်ပြီးတော့သီလဆောက်မှန်ပါဗျာနော်တရားအားထုတ်ကြမယ်တရားအားထုတ်ရင်ယောဂဆွဲသေးသောလိမ့်မယ်သေပါစီဟဲ့ဒီလိုဒါနသီလတမာရိပညာဟောဒီကုသိုလ်လုပ်ငန်းအတွေ့စီးပွားလဲစွန့်ရဲတယ်အသက်လဲစွန့်ရဲတယ်ဆိုတဲ့စာကနဲ့ပြည့်စုံအောင်မိမိရဲ့စိတ်ကိုပြုပြင်ယူရမယ်ထင်းချောင်းယူရမှန်ပါဗျာအဲ့ဒီလိုလူမျိုးနဲ့တိုင်းပြည်အတွက်လည်းပဲပစ္စည်းနဲ့အသက်မစွန့်ရဲဘူးကုသိုလ်လုပ်ငန်းအတွက်လည်းပဲပစ္စည်းနဲ့အသက်ကိုမစွန့်ရဲဘူးဆိုရင်ဒီပုဂ္ဂိုလ်ဟာမစ္ဆရိယဖြစ်နေတယ်တဲ့ဘာဖြစ်နေတော့မစ္ဆရိယဖြစ်နေပါဗျအသက်ရောစည်းဝါဥစ္စာပါမစွန့်ရဲလို့မစ္စရိယဖြစ်နေတယ်တွန်းဆုပ်တွန်းဆုပ်နဲ့ဖြစ်နေတယ်ဆိုရင်မစ္စရိယံအသက်အိုးအိမ်စည်းစိမ်တွေကိုမစွန့်ရဲလောက်အောင်မစ္စရိယဖြစ်နေတဲ့အတ္တနံမိမိကိုယ်ကိုဟုတ်လားမှန်ပါဗျာစာကသံဝရယာတိုင်းပြည်နယ်လူမျိုးအတွက်အသက်ကိုပါစွန့်မယ်ကုသိုလ်ရဖို့ရန်အတွက်အသက်နဲ့စည်းစိမ်ဥစ္စာတွေကိုစွန့်မယ်တရားရဖို့ရန်အတွက်အသက်နဲ့စည်းစိမ်ဥစ္စာခန္ဓာတွေကိုစွန့်မယ်ဆိုတဲ့စာကံနဲ့ပြည့်စုံစေခြင်းအကျိုးငါအတ္တနာမိမိကိုယ်ကိုစာကံအဲ့လိုပေးကံဝေးငါစွန့်ကြခြင်းဆိုတဲ့စာကလုပ်ငန်း၌
Badi dabe di kausa madi di dan si babe I. Aya ike do saga bi amimi go go taito nusa vi pijengo. Adadama bani di di adadama bani di babe huyui. Osa di mosha kendi su ababi do dadi. Loyin bian ma lai ja sa ma sa ga son lo mu ha la ai mi lu myo a twe a the o ain si sain son de dana thila tamari pinya ku do long ngan ne pat the pi do a the o ain si sain go son ne ai ri son lo mu so de saida ma ya the yin ya aw pyu yin yu ra ha adatama panidhi ba be Nagoyaga, son lute, say daddy, she needed. Tabby man, ho a young dear down there, don't so, Jenny Dago, ma don't outlook, don't talk be like this, so ye. Adadama, bunny di babe, hola. Don't so, she needed, say dago, ma don't so ya out, don't talk be like nine, adadama, bunny di. Saga Sita Gu Chusa Mwe De Kain Suleja Saga Neva Mimi A Dita Saga Ma Saga Neva Mimi A Dita Saga Ma Saga Neva Mimi A Dita Saga Ma So Saga Zita Kaumba Nide Sunlo me Zita Zita Di Kaumba Nide Mimi Gogo Sunlo De Zita Zita Di Jibola Aho Piubi Yujin Di Adadama Paniriba Sunlo Ye De Zita Zita Di Shinida Dozo Jinida Go Don't Talk Be Like De Soyin Adadama Paniriba Now this year Dobinya adana binya dambadaya padita bedi adagada siyaro jiga adana mimi gogo dobinya dinya binya mashidi golebe binya dambadaya binya ne bizongzi jine padita bedi saudi se I ayan I adinya binya mashide mimi gogo adinya binya bhibola aonday don bijin halebe adadama banidi di adadama banidi mi babire lo Osa di mosha kendi so then babi dadi. Binya Adinya binya alone nere mimi gogo Adinya binya re siga la antonga la Bulo jogo adu chendi adadama paniriba Adinya neve yin, adinya shibo la ao, go go go, piu bin, go se go, piu bin, adadama paniri. Shibida adinya binyari, maso yo ma bie bia ao, ten ten bejin di, adadama paniri. Inya vay ngale neche. Adinya minya mashi di da shi ao lo, adadama paniri. Shibida adinya minyari, makhaomba ao, nizin, ayong dimbi niyame. Adadama paniri. Ngara vi aung bi bi de, emi aung bi bi de. Poe lele ya le biyo, inja bhansa ma ma pa phe mani le jane, era tung doayo. Aung bi de bogwa, senami sele biro, jan ni de jan bi de jan, de jan bi de jan, a jen shire pan di ma. Adi poe le ha yang dao la re. No? Jeevala lady, Nguibala lady, Shuibala lady, Yaya lady to show. Agazabu edu baruma, Dobido, Bianya, Hola.
တချို့ရွှေဗလာရတယ်တချို့ငွေဗလာရတယ်တချို့ကြီးဗလာရတယ်ရလာတဲ့အဲ့ဒီကြီးဗလာရွှေဗလာငွေဗလာလေးတွေကိုအိမ်လေးရောက်ရောဒီတိန်ထားဆယ်နှစ်ဆင်းကနေကြတယ်အဲ့ဒီဗလာတွေပြန်ကြည့်ရွှေဗလာလည်းပဲမှိန်သွားတာပဲငွေဗလာလည်းမဲသွားတာပဲကြီးဗလာလည်းမဲသွားတာပဲခဏခဏပုတ်ပင်းနိုင်မှအဲ့ဒါအယောင်တောက်တယ်ဘုန်းကြီးတို့ပရိသတ်ကိုရတတ်တဲ့ဘွဲ့ဟာကိုယ့်အကူပြန်ကြည့်ကြီးဗလာနဲ့တူလားယူဗလာနဲ့တူလားဝေဗလာနဲ့တူလားကိုယ့်ဘွဲ့ကိုယ့်အကူသိလိမ့်မယ်ကြီးဗလာနဲ့တူတဲ့ဘွဲ့ကြီးငါရထားတယ်ဆိုရင်အဲ့ဒါမကြီးမဲ့နဲ့နာနာသာပေါ့ဟုတ်လားဓမ္မအယောင်ထွက်မှာငွေဗလာကြီးရထားတယ်ငွေဗလာနဲ့တူတဲ့ဘွဲ့ရထားတယ်ဆိုလို့ရှိရင်လေမကြီးဝဲအဲ့လားအပြုတ်ကြီးလေးနဲ့အဲ့ဒီငွေဗလာစိမ်းရသေးတယ်ဟုတ်တယ်မလားရွှေဗလာဆိုလို့ရှိရင်တော့ရွှေသရေမီအဲ့ဒါဘယ်လိုချုပ်တယ်ကိုတော့အဲ့ဒါမသိဘူးဘာပဲရထားတာဘုရားတို့ပရိသတ်များသူ့အနေဆိုအကုန်လုံးပုတ်တိုက်နေမှာအယောင်ထွက်တယ်နော်မှန်ပါဗျာပုတ်တိုက်တယ်ဆိုတဲ့ဥစ္စာအစင်းသဖြင့်မိမိရရှိတဲ့ဘွဲ့နဲ့သက်ဆိုင်ရာဘာသာရကိုဒလစလေ့လာနေတာကိုပြောတာမှန်ပါပါဘုန်းကြီးတို့တရားဟောတယ်ဆိုတာလည်းပဲဓမ္မစီရဘွဲ့ရပြီးတော့နောက်တဘာသာမှမကြည့်ရင်ဘယ်ဟောနိုင်ပါလဲဟောနိုင်တော့ပါဗျာဓမ္မစီရဘွဲ့ရပြီးတဲ့အနေကစပြီးတော့အမလေးဓမ္မစီရမအောင်ငင်းတော့ကကြိုးစားရတဲ့ဆိုသေးဘူးမပူကြိုးစားရဟုတ်ကဇာမိုးပဲအာယုလေးကြိုးစားရတာဝစ်ကြီးတန်းကြီးရဲ့ဟုတ်လားမှန်ပါဘွယ်လေးချိတ်လာလေပြီးရောငါတော့ဟန်ကြပြီအောင်မူတာဘယ်ဟုတ်မလဲဘွယ်မရခင်တုန်းကကြဲ့ရတာတဲ့ပိုဆိုးသေးခုမှနေတဲ့ကြဲ့နေရမှန်ပါဗျာဟောဇာမိုးဘွယ်ကတော့ဖြေပြီးရင်တခါတည်းဘာမှပြောမလဲသင်္ကန်းခေါမှုချုံပြီးတော့တခါတည်းတရှူးရှူးတဲ့အိမ်နေဘူးမှတရားမစွဲဘူးခုတော့ဒီကနေ့တရားဟောပြီးမနေ့ပြေကတနေ့လို့အိမ်မရဘူးဒီဘုန်းကြီးဟုတ်လားအေးပါအပြေးလွှတ်အိမ်ပြီးတော့ဇာအုပ်ဖြဲ့ပြီးတော့တနေ့ကုန်မှုရနှောက်ရတာအဲ့လိုမွေးနိုင်နှောက်နိုင်မှာဘုန်းကြီးတို့ပရိသတ်များကုလူလေးနည်းနည်းပါးပါအော်နေဟစ်နေတာမှန်ပါဗျာဟုတ်လားအဲ့ဒါဘုန်းကြီးတို့ပရိသတ်များဇလိုတဲ့ဒီပဲကဘွဲ့ရပြီးတဲ့ပုဂ္ဂိုလ်လေးပဲအမြဲတမ်းပဲဘွဲ့နဲ့သက်ဆိုင်တဲ့မိမိဘွဲ့တွေကဘာသာရဲနဲ့သက်ဆိုင်တဲ့ကျမ်းစာတွေကိုရှားပြီးတော့ဖတ်နေရမရသေးတဲ့ပုဂ္ဂိုလ်ကလည်းပဲဒီဘွဲ့ရအောင်ဟဲ့ဆိုပြီးတော့သက်ဆိုင်ရာဘာသာရဲတွေကိုလေ့လာနေရမှန်ပါဗျာဒီတော့ပါဠိတော်ကပြောလိုက်တာပညာနဲ့မပြည့်စုံသေးတဲ့ပုဂ္ဂိုလ်ကပညာပြည့်စုံအောင်ပညာပြည့်စုံပြီးသားပုဂ္ဂိုလ်ကထုတ်ပညာပို၍အယောင်တောက်လာအောင်နှမျိုးကျူပါရမယ်မို့လားမှန်ပါပါအဲ့ဒါအတ္တသမပဏိတိဒီလိုခေါ်ပါတယ်ဘွဲ့လေးရပြီးရောဘွဲ့နှစ်ဖူးချိန်ပြီးတော့အိတ်နေနေအဲ့ဒီပုဂ္ဂိုလ်တပြည်းပြည်းတပြည်းပြည်းနဲ့တုံသွားမှာပဲဘယ်မှသုံးလို့ရမှာမဟုတ်နော်ဘယ်မှာသုံးလို့မရပဲနေမှာစိုးရတဲ့အတွက်ကြောင့်မြတ်စွာဘုရားကအေးတပည့်တို့တဲ့တပည့်တို့ရဲ့ဘွဲ့လေးတွေနေရတကအသုံးဝင်အောင်အတ္တသမပဏိတိနဲ့အမြဲတမ်းပြုပြင်နေကြလို့ဘုရားရှင်ကိုတော်မြတ်ကဟောဒီအမျိုးသားအမျိုးသမီးကျောင်းသူကျောင်းသားလေးတွေကိုမှားလိုက်ပါတယ်ဒါကြောင့်ဆိုကြရမယ်ပညာနိဗ္ဗာန်ပညာနိဗ္ဗာန်မိမိအားတိထားပညာမှာပညာနိဗ္ဗာန်ပညာနိဗ္ဗာန်မိမိအားမိမိအားတိထားပညာမှာပညာနိဗ္ဗာန်ပညာနိဗ္ဗာန်မိမိအားမိမိအားတိထားပညာမှာပညာနိဗ္ဗာန်မှာဆောဉာဏ်မပြည့်စုံတဲ့ပုဂ္ဂိုလ်သည်ပညာနဲ့ပြည့်စုံအောင်ကိုယ့်ကိုယ်ကိုပြုပြင်ရမယ်။ဉာဏ်ပြည့်စုံပြီးတဲ့ပုဂ္ဂိုလ်ကလည်းဒုပညာအယောင်တောက်လာအောင်နေ့စဉ်ကြိုးစားနေကြရမယ်။ရက်မနေနဲ့။ရက်နေလို့ရှိရင်ကိုယ်ကသာရက်နေတာလောကကြီးကရက်မနေဘူးအမြဲတမ်းသွမ်းနေတယ်။မှန်ပါဗျာ။ကိုယ်ကတော့ငါဟချမ်းသာပြီဆိုပြီးတော့ဇာဝကလေးတွေဖေးချတမိတ်မိတ်တရေးအိမ်နေလေတလောကလုံးကတလှုပ်လုံးနဲ့အမြဲတမ်းရှိကိုကြီးသွားနေတာ။ဘောကရက်နေရင်အဲ့ဒါကြံရင်ခင်မဲ့သာမှတ်တာနော်မှန်ပါဗျာ
လောကစကားတစ်ခုရှိတယ်မြစ်တစ်ခုတည်းကိုနှစ်ကြိမ်ဆင်းလို့မရဘူးတဲ့မြစ်တစ်ခုတည်းနှစ်ကြိမ်ဆင်းလို့မရဘူးတဲ့ဆင်းကြည့်ပါလားမြစ်တဲ့ဆင်းဆင်းပြီးတော့ပြန်တဲ့နောက်တကပြန်ဆင်းရင်ပထမခြေချခဲ့တဲ့နေရာကရည်သည်ဒီနေရာမရှိတော့ဘူးရှေ့ရောက်တော့ပြီဟုတ်တယ်မဟုတ်လားပါရမတကြိမ်ဆင်းခဲ့တဲ့ကိုချင်းနင်းခဲ့တဲ့ခြေဘွားအောက်ကရည်သည်ပြန်တက်တဲ့အခါဒီနေရာမရှိတော့ဘူးရှေ့ရောက်သွားပြီကိုကတော့ဒီနေရာပဲဆိုပြန်ဆင်းတာမဟုတ်ဘူးဒီကရည်ကဟိုသွားဒါကြောင့်တလောကလုံးကအစဉ်သဖြင့်တသွင်းသွင်းစီးပြီးတော့ရှေ့ကိုကြည့်သွားနေကြတာအဲ့နေရင်ကြံရင်လိမ့်မယ်ဒါကြောင့်ပြောတယ်မို့လားသွားလေသည်ဘိုးချုပ်ကြီးကောင်းဆန်းကလေသူများကခြေတလန်းလန်းရင်ကိုကအလန့်20လောက်လန်းနိုင်မှာသူများခြေတလန်းလှမ်းရင်ကိုကအလန့်20လောက်လှမ်းနိုင်မှဒါတောင်မှကုန်းလုံးနေမှယုံလုံးနေမှကျုံလုံးနေမှစကားခတ်ရင်ရင်ပြောရရင်အဲ့ဒီလိုလုံးနေမှဟောတယ်ဗောလားအေးဒါကြောင့်ပညာသမတာပညာနဲ့မပြည့်စုံမှုတဲ့ပုဂ္ဂိုလ်ဒီပညာနဲ့ပြည့်စုံအောင်ကိုယ့်ကိုယ်ကိုအမြဲတမ်းတွန်းပေးနေရဟောလားမှန်ပါဗျာတော့မပေးဘူးဆိုတဲ့ပုဂ္ဂိုလ်ကြံ့ရင်မှာပဲတယောက်ချင်းအနေနဲ့စဉ်းစားယုံနေဒုပိဒါကျေနပ်မနေနဲ့အဖွဲ့စည်းအနေနဲ့လည်းစဉ်းစားပါဒီဘွဲကဒီလောက်လုပ်ရင်ဟိုဘွဲကကိုယ့်တက်လုပ်သွားလိမ့်မယ်ကြည့်ထားရမယ်ဟမ်မှန်ပါတယောက်ချင်းတယောက်ချင်းအနေနဲ့လည်းပဲအမြဲတမ်းတွန်းပေးနေရမယ်ဆိုတော့လို့အဖွဲ့စည်းအနေနဲ့လည်းပဲတွန်းရမှာပဲမှန်ပါဗျာအဖွဲ့စည်းတွေအဖွဲ့စည်းတွေစုလိုက်ရင်အဖွဲ့တွေများတော့တနိုင်ငံလုံးနဲ့ရှင်ကြီးဒီနိုင်ငံကဒီလောက်လို့ရင်ဟိုနိုင်ငံကလည်းဒီလိုပဲလုပ်နေတယ်ဒီလောက်မကလုပ်နေတယ်ဒီလိုကြည့်ရမှာမှန်ပါဗျာဟုတ်တယ်လားမှန်ပါအေးဒါကြောင့်ဟောဒီဘဘဲတန်းကဒီကကြီးတွေဒါကြောင့်တို့အာပေါက်အောင်ဩနေကြတာဟောနီကြောဒါကိုတို့ကြောက်နေတာမှန်ပါမကြောက်ပါဘူးမကြောက်ဘူးလားနိုင်ပါပါအေးကောင်းပါပြီဒါကြောင့်ပညာနိဗ္ဗာန်မိမိအာတိထပညာမှာနောက်တစ်ခါကိုယ်လီတံအတ္တနံဝိရိယသမ္ပဒါယပတိဥဋ္ဌာဏသမ္ပဒါယပဋိဌာပိတိနောက်တစ်ပိုက်လာတယ်ကိုယ်လီတံပြည့်ရွေ့နေသောအတ္တနံမိမိကိုယ်ကိုလည်းပဲဥဋ္ဌာဏသမ္ပဒါယထကြွာလုံးလာဝိရိယနဲ့ပြည့်စုံစေခြင်းနဲ့ဥဋ္ဌာဏသမ္ပဒါနဲ့ပဋိဌာပိတိကောင်းစားမသိတည်စီပါပေတော့ဤအယံဤလုံးလာဝိရိယကင်းပြည့်နေတဲ့မိမိကိုယ်ကိုဥဋ္ဌာဏသမ္ပဒါနဲ့ပြည့်စုံစေခြင်းကိုအတ္တသမပဏိတိဒီအတ္တသမပဏိတိမိပါပေတယ်လို့ဩဇတိမုတ်ချကိမ့်သည်ဆိုသင်ပါပေတော့သတည်အလုံးတရားပြင်းရင်ညင်းဝင်နေတဲ့ပုဂ္ဂိုလ်ကြီးမိမိကိုယ်ကိုဥဋ္ဌာဏသံဗဒ္ဓနဲ့ပြည့်စုံအောင်တိုက်တွန်းပေးနိုင်မှာအတ္တသမပဏိတိဖြစ်တယ်ပြင်းတယ်ထမင်းမစားရသေးတော့လဲစားလို့ဘာလုပ်ချင်ဘူးစားပြီးတော့လဲဖိုက်တင်းလို့ဘာမှမလုပ်ချင်ဘူးနေ့လေတစ်ချက်နဲ့လဲတစ်ချက်နှစ်ချက်ကြရတယ်လဲအိုက်လို့တဲ့ဘာမှမလုပ်ချင်ဘူးပူလို့အဲ့ဒါနဲ့အိတ်လေးဓာညနေမိုးချုပ်တော့ဟိုနောက်ကျသွားပါပြီမထူးပါဘူးဆိုဘာမှမလုပ်ပြန်ဘူးအဲ့ဒါနဲ့အိတ်စားသာပြီးတော့အိတ်မနေ့ကျတော့လဲစောလွန်သေးတယ်ဆိုပြီးတော့မထသေးဘူးနေဝင်နေမြင့်မှာထလာပြီးတော့လို့အိုးနေမြင့်သွားပြီမတူးပါဘူးဆိုပြီးတော့ဓမေစာကဝင်ပြီးရောစောတော့လဲစောလုံးနဲ့နောက်ကြတော့လဲနောက်ကြသွားပြီမတူးပါဘူးဓမေစာတော့လဲပဲအားမရှိလို့စားပြီးပြန်တော့လဲဓမင်းစီရစ်လို့ချမ်းတော့လဲချမ်းလို့ပူတော့လဲပူလို့အပြင်းရဲ့အင်္ဂါ6ပါးအဲ့ဒါပြင်းတဲ့ပုဂ္ဂိုလ်ရဲ့အဲ့ဒါအာကိုရတရား6ပါးလို့ပြောရလိမ့်မယ်ဟုတ်လားပြင်းတဲ့လူကပူတာအာကိုတယ်ဗျအဲ့ဒါလဲအာကိုတယ်အဲ့လိုရှိရင်ချမ်းလို့ကိုယ်ရင်တောက်ပူတော့လည်းပဲပူလုံးလို့တလူလူတလိမ့်လေးနဲ့ကြောမှာတစိမ့်ဖြာရာနှိပ်ပြီးတော့အဲ့ဒါလှိမ့်နေတာဟုတ်လားမှန်ပါဘုန်းကြီးတို့ဘာလူမျိုးတွေကအဲ့လိုပြင်းစရာတွေအပြင်းပြင်းတဲ့ပုံကိုယ်တွေရဲ့အာကိုရာတရားတွေမိကိုရာတရားတွေလဲလျောင်းရာတွေအများကြီးပဲနော်စောတော့လည်းစောလွန်နေနောက်ကြတော့လည်းမထူပါဘူးစားတော့လည်းပဲအားမရှိဘူးစာပြီးပြန်တော့လေဘိုက်တင်းနဲ့ဟမ်မှန်ပါအဲ့ဒါနဲ့ပဲဒီပုဂ္ဂိုလ်တွေနောက်ကြကြံရည်ပြီးဘာသာရေးမှလည်းနောက်ကြသာသနာရေးမှလည်းနောက်ကြပညာရေးမှလည်းနောက်ကြနိုင်ငံရေးမှလည်းအောက်ကြ
လူမျိုးဘာသာသာသနာအောက်ကြနောက်ကြတယ်ဆိုတော့အဲ့ဒီပြင်းတဲ့အင်္ဂါ6ပါးလူပြင်းတို့ရဲ့အာဟုရာ6ပါးဒါအာဟုနေတော့နောက်ကြတာပေါ့မှန်ပါဗျာကိုသီတံအပြင်းရဲ့အင်္ဂါ6ပါးနဲ့ပြည့်စုံပြီးတော့ပြည့်ရင်ကြီးငွေနေတဲ့ဒီပုဂ္ဂိုလ်မျိုးတွေကပြည့်ရင်ကြီးငွေနေတဲ့အတ္တနံမိမိရဲ့ကိုယ်ကိုဩဌာဏသမ္ပဒါယထကြွာလုံးလာဝရိယနဲ့ပြည့်စုံစေခြင်းဟာပြည့်စုံစေခြင်း၌ပဋိဒါပိဋိတည်စီလီတော့ဤပြင်းတဲ့ပုဂ္ဂိုလ်ကဩဌာဏသမ္ပဒါနဲ့ပြည့်စုံအောင်ကျူးပန်းလိုက်မယ်ဆိုရင်အတ္တသမပဏိရိတပါရတယ်ဟုတ်လားမှန်ပါဒီတော့အခုပြောခဲ့တာဒီမှာသီလရဲ့သဒ္ဒရဲ့စာကရဲ့ပညာရဲ့ဝရိယဒီလိုမဟုတ်လားအဋ္ဌာဏမိမိကိုယ်ကိုသောဥဋ္ဌာဏသမတရာဥဋ္ဌာဏနဲ့ပြည့်စုံခြင်း၌ပါရိဒါပိဋိတည်စီလေဤအယံဤဥဋ္ဌာဏသမတထကြွလုံးလဝရိယနဲ့ပြည့်စုံအောင်အထုတ်ပေးခြင်းကိုအတ္တသမပဏိတိတိအတ္တသမပဏိတိပါပဲလို့ဩဇတိမုချာကိန့်သည်ဆိုအပ်ပါပြီတော့သတည်းဆိုရမယ်လုံးလာနေပါလုံးလာနေပါမိမိအားမိမိအားတည်ထားလုံးလာမှာတည်ထားလုံးလာမှာလုံးလာနေပါလုံးလာနေပါမိမိအားမိမိအားတည်ထားလုံးလာမှာတည်ထားလုံးလာမှာလုံးလာနေပါလုံးလာနေပါမိမိအားတိထားလုံးလာမှာတိထားလုံးလာမှာဆောလုံးလာနေပါတိထားတိထားလုံးလာမှာလုံးလာနေပါတိထားတိထားလုံးလာမှာလုံးလာနေပါတိထားတိထားလုံးလာမှာမှတ်တာလုံးလမရှိသေးတဲ့မိမိကိုယ်ကိုလုံးလရှိအောင်ပြုပြင်ရှိပြီသားလုံးလဝရိယတွေမလျော့ပါသွားအောင်ထိန်းထားအတ္တသမာပဏိတိခေါ်တယ်ဟုတ်လားမှန်ပါဗျာအသိဉာဏ်မရှိသေးတဲ့မိမိကိုယ်ကအသိဉာဏ်ပြည့်စုံလာအောင်ကြိုးစားပြည့်စုံပြီးသားရပ်ပြီးသားအသိဉာဏ်တွေလျော့မသွားအောင်ထိန်းထားစွန့်လွတ်ခြင်းနဲ့ဆိုတဲ့စိတ်ဓာတ်မရှိသေးရင်စွန့်လွတ်ခြင်းနဲ့စိတ်ဓာတ်တွေဖြစ်လာအောင်ကြိုးစားစွန့်လွတ်ခြင်းနဲ့စိတ်ဓာတ်ရှိပြီးသားဆိုရင်မလျော့ပါအောင်ထိန်ထားယုံကြည်ချက်မရှိသေးရင်ယုံကြည်ချက်ရှိအောင်ကြိုးစားရှိပြီးသားယုံကြည်ချက်ဒီမပြည့်အောင်ထိန်ထားကိုရှင်တရားမပြည့်စုံသေးရင်ကိုရှင်တရားနဲ့ပြည့်စုံအောင်ကြိုးစားပြည့်စုံပြီးသားကိုရှင်တရားဒီမပြည့်အောင်ထိန်ထားအဲ့ဓာတွေဟာအတ္တသမပဏိတိမင်္ဂလာတရားတွေပဲလို့ဗုဒ္ဓရဲ့မင်္ဂလာတရားတော်ဟာလူမှုရေရောဘာသာရေရောသာသနာရေရောနိုင်ငံရေရောဘယ်အရေးအယာမှာပြည့်ပြည့်အကုန်လုံးအသုံးဝင်တဲ့တရားဟုတ်လားမှန်ပါဗျာဒါကြောင့်အဲ့ဓာ ड़ी ချုပ်လိုက်တော့ယင်းဆိုပါကိုနှုတ်စိတ်အားကိုနှုတ်စိတ်အားကောင်းစွာထားကောင်းစွာထားမသာမင်္ဂလာမသာမင်္ဂလာကိုနှုတ်စိတ်အားကိုကောင်းစွာထားကောင်းစွာထားမသာမင်္ဂလာမသာမင်္ဂလာကိုနှုတ်စိတ်အားကိုနှုတ်စိတ်အားကောင်းစွာထားကောင်းစွာထားမသာမင်္ဂလာမသာမင်္ဂလာသို့သာသာရေးပဲဆောင်ရွက်ဆောင်ရွက်သာသနာရေးပဲဆောင်ရွက်သည်ဖြစ်စေလူမှုရေးကိုပဲဆောင်ရွက်သည်ဖြစ်စေတိုင်းရေးပြည်ရေးကိုပဲဆောင်ရွက်သည်ဖြစ်စေအတ္တသမာပဏိတိနဲ့ဆောင်ရွက်မှအလုံးစုံပြည့်ပြည့်စုံတယ်အတ္တသမာပဏိတိမင်္ဂလာဆက်ပြည့်ပြီးတော့ဆောင်ရွက်ရင်
လူမှုရေးဘာသာရေးသာသနာရေးနိုင်ငံရေးအလုံးတို့သည်ကြီးပွားခြင်းဟာမဖြစ်သာဘူးပျက်စီးဖို့ပဲရှိပါတယ်ဟောတုန်းကလေတစင်းမှာလူ3ယောက်စီးသွားကြတယ်လေတစင်းလူ3ယောက်ချောင်းလေးတစ်ခုတည်းရည်စည်းကလည်းတန်လိုက်တာဒိုက်တီဗီရာတွေကလည်းအလွန်ထူတယ်အဲ့ဒီချောင်းတည်းတိုက်တီပိတာတွေအလွန်တူတဲ့ရှောင်းရည်စည်းကတန်လူသုံးယောက်လေစည်းတဲ့ဥကတယောက်ပဲ့ကတယောက်လှေဝင်းတဲ့ကတယောက်လှေဝင်းတဲ့ကလူကတော့ခွေပြီးတော့တုံးလုံးလေးခွေပြီးတော့လိုက်သွားဟုတ်လားမှန်ပါဗျာလှေဝင်းတဲ့ကခွေပြီးတော့စီးသွားတယ်ဥကလူကတော့လည်းပဲရှေးကပိတာလေးတွေခန်းနေလို့ချင်းဖယ်ဖို့ရန်ဆိုပြီးတော့သူကကြိုးစားဖို့ဗိုက်တိုက်တီသရော်တွေပိတာတွေကိုဖယ်ဖို့သူကလိုက်သွားတယ်နောက်ပဲ့ကလူကတော့တကယ်လှော်တဲ့နဲ့ပဲ့နဲ့ထိမ့်ပြီးတော့နန်းနာကိုလှော်သွားတယ်ဒီလိုကောနော်လှော်ပြီးတော့သွားလိုက်ကြတာရည်စည်းကခတ်တန်တန်ချောင်းလေးကခတ်ကျင်းကျင်းဗေဒာတွေကထူနောက်ကနေပြီးတော့လှော်တဲ့ကင်ပြီးတော့ပဲ့ကလှော်တဲ့လူကတအားနင်းကန်တွန်းလှော်တာပဲဟုတ်လားသူကဝရိယသမားတအားတွန်းလှော်တာရှိလေဦးကထိုင်လိုက်တဲ့လူကတော့ဘယ်နဲ့ပြင့်နေတုံးဆိုတော့ရှိကဗေဒာတွေဆွဲရရေလိုက်နေတဲ့တွေ့အာတရနွယ်ရီနဲ့တွေ့ခြုံနေတဲ့တွေ့ဆိုသူကတော့ရှင်းနာကနေပြီးတော့အမလီဖယားဖယားအမလီဖယားဖယားအမလီဖယားဖယားပြင့်နေတယ်သူကဘာဖြစ်တဲ့လူလဲယုံကြည်ချက်မရှိတဲ့လူပေါ့မှန်ပါဟုတ်လားမှန်ပါယုံကြည်ချက်မရှိတဲ့လူဟာတတိနဲတယ်မှန်ပါနဲပါစဉ်းစားကြည့်သေးချာချာယုံကြည်ချက်ခိုင်မြဲတဲ့ပုဂ္ဂိုလ်မှတတိကောင်းတာမှန်ပါဗျာ။ဘာသာရေးသာသနာရေးအတွက်ပြည့်စုံတိုင်းရင်းပြည်ရေးအတွက်ပဲပြည့်စုံယုံကြည်ချက်မရှိရင်အဲ့ဒီပုဂ္ဂိုလ်အသက်မစွန့်ရဘူး။စွန့်ရပါဗျာ။ယုံကြည်ချက်ခိုင်မြဲပြီဆိုတဲ့ပုဂ္ဂိုလ်ဒီအသက်လည်းစွန့်တယ်ပြည့်စုံလည်းစွန့်တယ်ပါမရပါစွန့်တယ်။မှန်ပါဗျာ။ယုံကြည်ချက်မရှိတဲ့လူကတော့အဲ့ဒီလေးဦးကလူလိုပဲအမလီဖျားဖျားအမလီဖျားဖျားနဲ့သူကဒီလိုဖြစ်ဟုတ်လားနောက်ကဟိုလေနောက်ပိုင်းကလူကတော့လည်းပဲသူကအတင်းကြီးတွန်းလော်တာပဲအတင်းကြီးတွန်းလော်ဟိုလေဦးကလူကဖယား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 ဖြစ်နေတော့ဘာလဲကွာမင်းကဘာတွေကြောက်နေတာလဲဘာလို့ကြောက်နေရမှာလဲချားလိုက်ပါလားနောက်ကသူကဒီလိုလေဝင်းတဲ့ကနေခွေးပြီးတော့မှိတ်လိုက်နေတဲ့လူကတော့ဘာတွေဖြစ်နေကြတာလဲကွာမောင်မောင်လေလို့ပြောလိုက်ဆမ်းပါတဲ့သူကလူသုံးယောက်လှေလွတ်သွားနေတာကြည်စားမှန်ပါလှေနောက်ပိုင်းကလူကတော့ချာလွန်လိုက်ဒီလိုကြီးပဲလှေဦးကလူကတော့အမလေးဖယားဖယားအမလေးဖယားဖယားနဲ့လှေဝင်းတဲ့ကလူကတော့ပဲအာဒီဖြစ်နေရတာလေမောင်မောင်လေးလေပြောလိုက်ပါကွာအဲ့ဒီလူသုံးယောက်ဟာဘယ်လိုလူတွေမှတ်တော့လှေနောက်ပိုင်းကလွန်လိုက်နေတဲ့လူကအရစ်သမားဟုတ်လားလေဦးကနေပြီးတော့အမလေးဖယားဖယားအမလေးဖယားဖယားနဲ့လုံနေတဲ့လူကတော့ဆေးကြောက်သမားလေဝင်းတဲ့ကခွေပြီးတော့မှိတ်လိုက်သွားတဲ့လူကဗိန်းစားဟုတ်တယ်မလားမှန်ပါဗျာဗိန်းစားကလည်းမှိတ်ပြီးတော့သူများလော်တဲ့တော့အတန်မျောလိုက်နေတာသူဘာလို့ရှိဘိန်းသာသမားကအဲ့ဒီတိုင်းပဲသူများလှုပ်လေသမျှအကုန်မေ့ပြီးတော့လိုက်သွားတာလေဝင်းတဲ့ကဟုတ်လားမှန်ပါသူကစိတ်ကူးရင်းနေတယ်မို့လားနတ်သမီးလေးတွေတဖယ်လေး900သူကဒီလိုဖြစ်နေတာဘိန်းကမိတ်ပြီးတော့လေဆေးကျောက်သမားကလည်းဘယ်လိုဖြစ်တော့ဆေးကျောက်သမားကလည်းပဲဟာလားကျန်းပေါ်မှာအိမ်ပေါ်မှာကိုယ့်အိမ်ပေါ်ကိုလမ်းလျှောက်တာတောင်မှကျန်းတစ်ခုနဲ့တစ်ခုအကျန်းလေးတွေဟာဟောဒီလက်ညှိုးလောက်กว่าတဲ့ကျန်းကြားလေးကိုလေဆေးကြောက်သမားကအကြီးကြီးတဲ့ယောက်ကြီးတင်ပြီးတော့သူကခုံပြီးတော့ကြော်ချင်ကြော်နေတယ်သူကလည်းအဲ့ဒါကြောင့်မလို့လေဦးကလည်းသူကကြောက်ပြီးတော့အမလေးဖျားဖျားအမလေးဖျားဖျားဒီလိုဖြစ်နေတယ်လေဝဲတဲ့ကလည်းမိမ့်ပြီးတော့ဘသူတွေဘာတွေဖြစ်နေနေသူ့ဘေးမှာနတ်သမီး5 6 0ဝိုင်းပြီးတော့ဘေးစားကလည်းမိမ့်ပြီးတော့ပြောနေတာအဲ့ဒါရောဘာဖြစ်နေတာလုံးကမောင်မောင်လေးလို့ပြောလိုက်စမ်းပါသူကအလဲကောင်ကလေနောက်ပိုက်ကလည်းပဲဖဲ့တယ်တဲ့ကျာဘာဖြစ်ရမလဲဘသူအေးစေရမလဲကျာကျာလိုက်သူကအရသမားဟုတ်လားမှန်ပါအဲ့ဒီလိုလူသုံးယောက်လှေလှော်သွားသလိုသာဒီတိုင်းဒီဘာသာဒီသာသနာအလုံးလုံးတွေတော့ပြီးရောဘလောက်စိတ်ပြည့်စရာကောင်းလိုက်ပဲဆိုတာဟုတ်လားမှန်ပါပါ
အန္တသာမှာပဏိတိအရေးကြီးဘုံပြောတာနော်မှန်ပါဗျာဒါကြောင့်ဘုနှုတ်စိတ်အာကောင်းစွာထမသာမင်္ဂလာဈေးကြောင့်သမားလိုရေးသားကိုမှိမ့်ပြီးတော့မလိုက်ကြနဲ့အဲဘိန်းစားလိုမှိမ့်ပြီးတော့မလိုက်ကြနဲ့လူပြင်းသူကဝရိယမရှိဘူးရှိကဈေးကြောင့်သမားလိုနေရာတကဖယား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 လုပ်ပြီးတော့ကြောက်မနေကြနဲ့သူကယုံကြည်ချက်နဲတယ်ဒါလို့မလားမှန်ပါဗျာနောက်ကအမှုသမားအယက်သမားကဲ့သို့ချလိုက်နေရာတကချလိုက်ကြည့်လုံမနေနဲ့အဲ့ဒီပုဂ္ဂိုလ်ကလည်းပညာညာအလွန်နဲတယ်လူညံ့နေကြီးပဲမဟုတ်လားလူညံ့နေပါဗျာလုံးဟေးဆိုတွန်းပြီးကြတဲ့လူကညံ့နေတယ်လူသူကလှုပ်တော့လှုပ်တယ်ညံ့မရှိဘူးမှန်ပါအလဲကောင်ကလည်းပဲမိတ်လိုက်နေတာသူကလည်းစိန်ခန်းနေတာလူပြင်းသူလည်းဟာမကြောက်အတ္တသမပဏိတိနော်အဲ့ဒီလူ၃ယောက်သာကြည်ထားဒီလူ၃ယောက်လို့တော့ဘယ်ကိစ္စမှမဘုန်းကြီးတို့ပြိဿမလုကြနဲ့ဟုတ်လားမှန်ပါပါဗျာကိုနိုစိအကောင်းစွာဓမ္မသမင်္ဂလာအတ္တသမပဏိတိဒီအဲ့ဒီလိုမိမိရဲ့ကိုယ်ကိုယ်လည်းပဲမပြည့်စုံပဲနဲ့နှုတ်ကိုယ်လည်းမပြည့်စုံပဲနဲ့စိတ်ကိုယ်လည်းမပြည့်စုံကြပဲနဲ့ကိုယ်ရှင်နဲ့ပြည့်စုံအောင်ယုံကြည်ခြင်းနဲ့ပြည့်စုံအောင်စာကစွန့်လွတ်တယ်ဆိုတဲ့စိတ်ဓာတ်နဲ့ပြည့်စုံအောင်အသည့်ဉာဏ်ပညာနဲ့ပြည့်စုံအောင်လုံလဝရိယနဲ့ပြည့်စုံအောင်မိမိရဲ့ကိုယ်ကိုနှုတ်ကိုစိတ်ကိုဖြောင်းအောင်တန်းနိုင်ကြမယ်ပြုပြနိုင်ကြမယ်ဆိုရင်ပြည့်စုံပြီးသားကိုချင်းယုံကြည်ချက်စာကပညာဝရိယတို့ကိုလည်းပဲမလျော့ပါအောင်ထိမ့်သိမ့်နိုင်ကြမယ်ဆိုလို့ရှိရင်အတ္တသမပဏိတိတိအတ္တသမပဏိတိမင်္ဂလာမြည်ပါပေတယ်လို့ဩဇတိမௌချာကိမ့်တည်ဆိုသင်းပါပြီတော့တည်ပါတိတုပဒေသဝါသပြီးပြီပௌဗေကတပုညတာဟာကញ្ញံဝရိယလို့ပြောခဲ့ပြီပௌဗေကတပုညတာလည်းပြီးပါပြီအတ္တသမပဏိတိတော့တဝက်လောက်ကြပြီမနေ့ပြင်ကကြမှာအတ္တသမပဏိတိကိုစေစုံအောင်ဆက်ပြီးတော့ပြောအောင်မယ်မှန်ပါဗျာအတ္တသမပဏိတိအရေးကြီးလုံးတော့သူ့ကိုအကျေပြောရမယ်နော်မှန်ပါဗျာဒီကနေ့ညဒုပိသများအတ္တသမပဏိတိရဲ့တရားကိုလက္ခဏာကလေးများပြီးသွားကြပြီနော်မှန်ပါဗျာမိမိရဲ့ကိုယ်နှုတ်စိတ်ကိုဘယ်လိုထိန်းရမလဲမထင်းတဲ့အတွက်ကြောင့်ဘယ်လိုပြစ်စည်းတယ်ဆိုတဲ့အကြောင်းတွေကိုမနေ့ပြန်ကဆက်လက်ကြရအောင်မှန်ပါဗျာအတ္တသမပဏိတိလင်္ကာ၅ဘိုက်အဲ6ဘိုက်ကိုဒုပိသတပိုက်စီဆိုပြီးတော့ဘုန်းကြီးတရားသိဆိုကြပါသီလကိညာသီလကိညာမိမိအားမိမိအားဒီသာသီလမှာသီလသီလဗဒာနိဘာဗဒာနိဘာမိမိအားမိမိအားတိထာသဒ္ဓါမှာတိထာသဒ္ဓါမှာစာကနိဘာစာကနိဘာမိမိအားမိမိအားတိထာစာကမှာတိထာစာကမှာပညာနိဘာပညာနိဘာမိမိအားမိမိအားတိထာပညာမှာတိထာလုံးလာနေပါလုံးလာနေပါမိမိအားမိမိအားတည်ထားလုံးလာမှာတည်ထားလုံးလာမှာကိုနှုတ်စိတ်အားကိုနှုတ်စိတ်အားကောင်းစွာထားကောင်းစွာထားမှတ်သားမင်္ဂလာမှတ်သားမင်္ဂလာသေစီတမေမဟာဘုံညံဓမ္မဒေသကသင်္ကြီးတံဧနသဗ္ဗေဒုက္ခယန္တုဇဏအိဋ္ဌသမင်္ဂိနောမေမယတေသကဖြစ်သောတရားဟောစရာငါသည်ဓမ္မတေသကသင်္ညိတံအတ္တသမပဏိတိမင်္ဂလာကြောင့်ကိုကောင်းစွာဟောဆိုရခြင်းနှင့်ဆက်ရှင်သောယမဟာပုညာခြင်းဓမ္မဒါနတရားအလူတိဟုသောပုညာကရိယာကုသိုလ်တို့ကိုသေးစီတံတရားလိုလာကြတဲ့အမျိုးသားမျိုးသမီးများတွေကြိုးစား၍စီဘူးလည်းရပါပဲပြီ။တောင်းမေဟိပိတရားရှိခင်စေကောင်းဝင်ရကုန်သောသူတော်စင်ပရိသတ်ပေါင်းတို့သည်လေ။ယမဟာဘုံညာအရှင်ဓမ္မသဝနာတရားနာကြရတဲ့ဘာဝနာပုံညာကရိယာကုသိုလ်တို့ကို
သည်စီတန်းကောင်းစွာမသရေစီဘူးမိရပါပဲပြီဒေနာတုသောစီဘူးဓမ္မဒါနာဓမ္မသဝနာဘာဝနာမယပုံညာတရိယာကုသိုလ်ထူကြောင့်သဗ္ဗလောယယနာအပြာပြာပြေမမကျွင်းကပင်အောင်သောအလုံးစုံကုန်သောသနာတရားနာပရိသနေတကွာသတ္တဝါဟုနလူပြမပေါင်းများစွာတို့သည်ဣဋ္ဌသမေဂီနောမိမိတို့လိုလားတောင့်တအပ်သောကောင်းကျိုးချမ်းသာဣဋ္ဌတွေတွေจิตတိမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယန္တုယနေ့ကစနိဗ္ဗာန်ရသည့်ဘဝတိုင်အောင်စိတ်ရွှင်လန်း၍ကြံ့ခြင်းမှမှကြံ့ခြင်းသာသာရှိတော်မူကြပါစေကုန်သတည်း